မင်္ဂလာပါစတန် TV ကို synthesize RPG ရှုကြတဲ့သူများအားလုံးအထူးပဲမင်္ဂလာပါလို့မျိုးကွန်ဆက်ပါတယ်။အခုချိန်မှာဆိုလို့ရှိရင်တော့ကျမတို့မြန်မာနိုင်ငံမှာ COVID-19 တတိယ line ကပြင်းထန်စွာရိုက်ခတ်လက်ရှိပြီးတော့အသွင်ကူးပြောင်းတဲ့ဒီ virus ပိုးကြောင့်နေ့စဉ်နဲ့များလူပေါင်းများစွာသေဆုံးလက်ရှိပါတယ်။တချို့တော့သူတွေကလည်း social media မှာမြင်တွေ့ရတဲ့ဆေးမီးတူလေးနဲ့ကုသရင်းနဲ့အသက်ဆုံးပါသွားတာလည်းရှိတယ်လို့ information တွေအများကြီးတဲ့ကဘယ်ဟာကလိုက်တာတင်လဲဘယ်ဟာကမလိုက်တာတင်ဘူးဆိုလို့ကျမတို့ကနားမလည်နိုင်တဲ့အတွက်တီကျွမ်းနားလည်တဲ့ဆေးဆရာဝန်ကြီးတကူကိုကျမတို့ဒီနေ့ဖိတ်ခေါ်ထားတာဖြစ်ပါတယ်။သူကတော့မင်္ဂလာပါဆရာ။မင်္ဂလာပါ။ကျေးဇူးပြုပြီးတော့ဆရာရဲ့နာမည်နဲ့လက်ရှိလုပ်ကိုင်နေတဲ့အလုပ်ပြီးရောဆရာရဲ့ဘယ်နယ်ဘယ်မှာဆရာဘာတွေလုပ်ဆောင်နေလဲဆိုတာပြောပြပေးပါဦးရှင်။ကျွန်တော်ကဒေါက်တာဦးဘုံစွမ်းထမ်းဖြစ်ပါတယ်ကျွန်တော်တမရိုဆေးရုံစီဝန်ထမ်းတပ်ဖွဲ့မှာပေါ့နော်ကျွန်တော်တမရိုဆေးရုံရေးမင်္ဂလာရုံတမရိုသူနာပြုနယ်စီပွဲပညာတက္ကသိုလ်အပါအဝင်တပ်ထဲမှာအသင်းပေါင်း30ကျော်ဟိုတန်းခဲ့ပါတယ်2015မှာငြိမ်းစာယူလိုက်ပါတယ်အခု Lorosaro Company ကြီးကြီးတစ်ခုမှာကျွန်တော်ဆေးအကြံပေးပေါ့ Medical Advisor လုပ်ဆောင်လက်ရှိပါတယ်ကျွန်တော်အဲ့ဒါပါပဲဟုတ်ကဲ့အခုဆိုလို့ရှိရင်ပေါ့နော်မြန်မာနိုင်ငံမှာဟို COVID ရဲ့တတိယ line ကတော်တော်လေးရိုက်ခတ်နေတယ်နေ့စဉ်လူပေါင်းများများစွာဆုံးပါသွားတဲ့ခါကျတော့အခုဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာမိုးရာသီလည်းဖြစ်တယ်ရာသီပေါ်တော့ကွေးလဲဟိုအများတန်းရှိတယ်ပေါ့နော်ဆိုတော့ဒီ COVID နဲ့ဒီအသွင်ကူးပြောင်းတဲ့ဒီ Delta ဆိုတဲ့ virus ပိုးနဲ့ဒီရာသီပေါ်တော့ကွေးကိုကျွန်တော်တို့ဘယ်လိုခွဲခြားသိနိုင်မလဲရှင်ဟုတ်ပါတယ်ဒီချိန်ကတော့ရာသီတုတ်ခါတိုင်းနှစ်တော့တုတ်ကိုရာသီပေါ့ဟိုရာသီတုတ်ပြောင်းတဲ့ချိန်ဟုတ်ပါတယ်ရာသီတုတ်ကိုရေချောင်းဆိုယူနာစီချောင်းဆိုရေအခုကိုဗစ်တွေကတော့အသက်ရှူလမ်းကြောင်းအပေါ်ပိုင်းကိုထိခိုက်စေတတ်တဲ့ဝေဒနာတွေဖြစ်တဲ့အတွက်ကနအိုးပိုင်းမှာတော့သိပ်ခွဲလို့မရအောင်နာယူယူမဲနာစီမဲဖျားမဲဒါပေမဲ့အကြမ်းမင်းခွဲနိုင်တာတော့သူ့ရဲ့ကာလကိုကြည့်ရမယ်တာမန်ကိုဗစ်နဲ့ကိုဗစ်မဟုတ်တဲ့ဝေဒနာကိုအဲ့လိုအရင်ခွဲမယ်ဆိုလို့ရှိရင်တော့ကိုဗစ်ကတော့အားလုံးထဲမှာအပြင်းထန်ဆုံးအဆိုးဆုံးအတက်အန်တွေပါထိခိုက်ဆုံးဖြစ်တဲ့အတွက်ကိုဗစ်ကတော့သူကဒီတောင်နဲ့မပြောက်ဘူးရပိုင်းလောက်နဲ့မပြောက်ပဲနဲ့တပြီးပြီးတချို့ဆိုရင်တပြီးပြီးပူဆိုးပြီးတော့9ရက်ကနေ10ရက်အတွင်းမှာကွဲပြားထွက်သွားတယ်ကိုဗစ်ဆိုရင်အားလုံးထဲမှာအထူးအကြဆုံးအတူကောက်မှတ်ထားဖို့ COVID-19 ရောဂါကိုစက်ခံရင်တော့ပြင်းထန်လာပြီဆိုရင်တော့အသက်ရှူမဝတာအဓိကကွဲပြားတယ်ဟိုရာသီတုတ်ကွေးတို့ယူနာစီချောင်းစုတို့ကအောက်ဆီဂျင်နည်းသွားတော့မရှိဘူးအသက်ရှူနှာပိတ်တာခဏပဲဖြစ်မယ်အသက်ရှူမဝဘူးပြီးတော့မောကြိမ်ခဲတယ်ဆိုခဲ့လို့ရှိရင်တော့ကိုဗစ်ဖြစ်ဖို့များတယ်ပြီးတော့အနံ့ကိုရက်တော်တော်ကြာအထိအနံ့ပြောက်တာလေလက္ခဏာတစ်ပါးတည်းမှာပါတခြားလက္ခဏာတွေလည်းရှိကြတာပေါ့နော်အလွယ်ဆုံးကတော့ခုနဆရာပြောတဲ့ဥစ္စာအလွယ်ဆုံးလို့ယူဆတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်ပေါ့နော်ဒီမြန်မာပြည်သူပြည်သားအများစုကဒီ COVID-19 ကလည်းလက်ရှိပြင်းထန်စွာဖြစ်ပွားနေတဲ့အခါမှာရာသီပေါ်တုတ်ကွေးတွေအားစသူတို့ကိုသူတို့ကဒီရာသီပေါ်တုတ်ကွေးခံစားတော့မှသူတို့ကိုသူတို့ကိုဗစ်ဖြစ်တယ်လို့ခံစားလာရတယ်။သူတို့ရဲ့စိတ်ကြောင့်ပေါ့နော်အသက်ရှူကြီးကျက်လာတယ်လို့လည်းခံစားရတယ်ဆိုတော့အဲ့လိုမျိုးအခြေအနေတွေမှာဘယ်လိုမျိုးတွေထိန်းသိမ်းပြီးတော့မမှန်ကန်ကန်နဲ့ဆုံးဖြတ်ချက်ချနိုင်ဖို့အတွက်ဘယ်လိုမျိုးတွေလှုပ်ဆောင်ရမလဲရှင်။ဘာဖြစ်ဖြစ်ကျွန်တော်တို့ဒီလောဆယ်ရောအဆူဆုံးကိုမျှော်ပြီးတော့အကောင်းဆုံးကိုလည်းမျှော်ပါဆိုသလိုပေါ့နော်။ဒီကနုံးပိုင်းမှာတော့ဒီဥစ္စာတွေကခွဲခြားလို့မရသေးပေမဲ့လောလောဆယ်ရောဒီစကရေကစောစောစီစီမဖြစ်ခင်ကာကွယ်နေတာအကောင်းဆုံးပေါ့ဖြစ်လိုက်ပြီဆိုရင်လည်းအစောဆုံးယောဂမရင်ခင်ကုလိုက်တာအုပ်ထည့်လိုက်တာကောင်းတယ်ဆိုတယ်လို့ပေါ့ prevention is better than cure အားလည်းဒီကိစ္စမှာကျုံးဝင်နေအဲ့တော့ဘယ်လိုကာကွယ်ဆောင်ရှောက်ရမလဲဆိုတော့တစ်ဖက်ကခုနဆမာထောက်ပြသလိုဒီတာမန်ချောင်းစိုးနာစီတုတ်ကွေးကိုကိုဗစ်ထင်ပြီးတော့စိတ်တကြတာလို့စိုးရင်မလွယ်ပဲနဲ့စိုးရင်ထိလန့်တာလို့လေဒါကတစ်ဖက်ကမလူလာဘူးတစ်ဖက်ကလည်းအခုကျွန်တော်ဗမာပြည်ဖြစ်မှာတွေ့ရတာတော့ဒါကတကယ်တော့ကိုဗစ်ပဲဒါပဲဒါကပေါ့ပေါ့တန်တန်ပေါ့နော်ဒါတာမန်ချောင်းစိုးနာစီတုတ်ကွေးပဲအဲ့လိုခံယူရလို့လည်းမနေမနောပေါ့နော်ရှိနေကြတယ်အဲ့ဒီနှစ်ခုကြားမှာကျွန်တော်ချင်းချင်းတတ်ဘူးတော့လူတာပေါ့
လို့ရောရင်အဲ့လိုချင်းချင်းတက်ဖို့ကြတော့လေ technical skill ခေါ်တဲ့ဒီယောဂရဲ့တဘောဝခုနဆုံးတော့တင်ပြတဲ့ဥစ္စာတွေတဘောဝလေးတွေယူတော့အထိုက်လျောက်သိမယ်ဆိုလို့ရှိရင်တော့မလိုလားတဲ့အာစိတ်ပူပါမှုတွေမလိုလားတဲ့ဟိုရှော့အတွက်တာတွေအဲ့အစွန်းတစ်ခုကိုတော့ကျွန်တော်တို့ရှောင်နိုင်လိမ့်မယ်လို့တော့ဆရာယူဆတယ်။နောက်ဆွေးနွေးရင်းနဲ့လည်းပါတော့ပါတော့မှာပါ။ဟုတ်ကဲ့ပါ ဟုတ်ကဲ့အခုဆိုလို့ရှိရင်ပေါ့နော်ဈေးရုံဈေးကားနေရာလဲပတ်ဆိုင်ရှင်တောင်မှသွားလို့မဖြစ်တော့တဲ့အခြေအနေမျိုးပေါ့နော်ဆိုတဲ့ခါကျတော့ဒီရာသီပေါ်တော့ကိုယ်ပဲဖြစ်ဖြစ်ဒီကိုဗစ်ပဲဖြစ်ဖြစ်ခံစားတဲ့ခါမှာ immune system တွေပြန်ကောင်းလာအောင်ဘယ်လိုမျိုးချက်ပြုတ်စားတော့ရမလဲအခုဆိုလို့ရှိရင် social media ပေါ်မှာဆိုအစုံပဲလေမျိုးစုံတွေဟိုဆေးမီးတူလေးရစားအစုံပဲဘယ်လိုချက်ပြုတ်စားတော့မလဲဘယ်ဆေးတွေသုံးရင်ပျောက်တယ်ဘယ်လိုအနံ့ဒီရှူရင်ဟိုအနံ့ပြန်ရလားဆိုအမျိုးစုံရှိနေတဲ့ခါကျတော့ဟိုကျမတို့ပြည်သူပြည်သားများအနေနဲ့ဘယ်လိုမျိုးချက်ပြုတ်စားတော့ပြီးအာဟာရပြည့်ဝအောင်ဘယ်လိုမျိုးဆေးဝါးတွေကိုမျှဝေရမလဲဖြစ်လာခဲ့ပြီဆိုလို့ရှင်ဟုတ်တယ်ဟိုဒီကိုဗစ်ကိစ္စရေလို့မဟုတ်ကိစ္စအတိုင်းမှာအဲ့ဒါလို့ရယ်ကျွန်တော်တို့ဘာပဲဖြစ်ဖြစ်ဖြစ်တော့မှလောက်ကင်ဆောင်ရွက်တာထဲဆိုင်မဖြစ်ခင်ကကြိုတင်မျှော်မှန်းပြီးတော့ကြိုတင်ပြင်ဆင်တာဖူကောင်းတာပေါ့အဲကြောင့်ဆရာသမားတွေကျွန်တော်တို့သင်ပေးတော့ကကာကွယ်ခြင်းဒီကုသခြင်းနဲ့ကောင်းဝင် prevention is better than cure ဆိုတဲ့အဆူရှိတယ်အဲ့အဆူကအမှန်မှန်ကန်လျက်ရှိပါသေးတယ်အဲကြောင့်ကျွန်တော်တို့ခုကကျွန်တော်စမထောက်ပြသလိုမီဒီယာပေါ်မှာဆိုရှယ်မီဒီယာပေါ်မှာဒီကိုဗစ်ကာကွယ်ဖို့တက်တာဖို့အမျိုးစုံပေါ်လာတာကိုလည်းကြားသိနေရပါတယ်ကျွန်တော်အနေနဲ့တော့ဘယ်သူမှဟိုအပြစ်မတင်လို့ပါဘူးဘာလို့ဆိုခုကျွန်တော်တို့ပြောနေတဲ့အချက်လက်တွေကတကယ်တော့တချို့တော့အချက်လက်တွေကလွဲလို့ပေါ့နော်ချို့တော့အချက်လက်တွေကအဲတိတ်ပန်နေကြကြတက်တည်ပြနိုင်သေးတာမဟုတ်တဲ့အတွက်မကောင်းဘူးကောင်းတယ်ပြောဖို့တော့စောတယ်ဒါပေမဲ့တခုတော့ရှိတယ်ဒါတွေစောင့်နေလဲချိန်နှောင်းသွားမှာဆိုတော့ဒီအရာတွေကအာလှုပ်ကြည့်ပါလှုပ်ကြည့်လိုက်လို့ရလက်ကြည့်ပါကိုတက်တာသွားတယ်ဆိုရင်တော့ဒါအမှန်ဖြစ်မှုများတယ်အဲကြောင့်ကျွန်တော်တို့ဒီဥစ္စာတွေကိုအန်ဒီမရှိဘူးဆိုရင်လှုပ်ကြည့်ပါလှုပ်ကြည့်လို့မထူးဆူးတော့လောက်ကောင်းပူတော်မှစူးသွားဆိုတော့ချက်ချင်းရလိုက်ပါဒါ common sense ပေါ့နော်ဒါလိုအဖြစ်ကျွန်တော်တို့အာ filter လှုပ်ချလိုက်လို့ရတယ်နောက်တစ်ခုကသိပ္ပံပညာရှင်တွေအထူးဖြင့်ဆေးသိပ္ပံပညာရှင်တွေ proof လုပ်ထားတဲ့အမှန်မှလိုက်နာသင့်တဲ့ကုခံစွမ်းကောင်းအောင်ဆိုတဲ့အရာတွေကတော့ရှိတယ်အဲ့ဒါတွေပြောရမယ်ဆိုရင်တော့သူတယောက်ကကုခံစွမ်းကောင်းမှုကဒီကုခန္ဓာရုပ်ပိုင်းကြံ့ခိုင်ရမယ်စိတ်နဲ့လည်းကြံ့ခိုင်ရမယ်ကျွန်တော်ယုံကြည်သူသာသမီတွေဆိုရင်တော့ဝိညာဉ်လည်းကြံ့ခိုင်ကြမ်းမှာကြံ့ခိုင်ရမယ်အဲကိုစိတ်ဝိညာဉ်သုံးပါးပေါ့နော်ဗမာလူတော့ယုံနဲ့စိတ်ပေါ့ကျွန်တော်ယုံကြည်သူတွေကတော့ဝိညာဉ်ကြမ်းမိုက်ပါတစ်ခုပါလာတော့ပေါ့ဒီဥစ္စာတွေကတစ်ခုနဲ့ခုဟိုကိုင်းကျွမ်းမီကျွန်းကိုင်းမီဆိုလို့ဆက်ဆံနေတဲ့အတွက်ကျွန်တော်တို့ကိုခန်းဆွမ်းကောင်းမှုကတော့မှတ်သမက်ကြည့်လို့ရှိရင်ရုပ်ပိုင်းနဲ့ဆိုင်တယ်လို့ပေါ့နော်တကယ်တော့ဒါရုပ်ပိုင်းနဲ့ဆိုင်တယ်လို့စိတ်ပိုင်းနဲ့အများကြီးဆိုင်တယ်ကိုဗစ်ဖြစ်ပြီးဟဲ့ဆိုတော့မလိုလားပဲနဲ့ကြောက်လန့်နေတော့ကိုခံစွမ်းကြမယ်အောက်ဆီဂျင် level ကြမယ်ဆိုတာလက်တွေ့ပဲလေအဲကြောင့်ကျွန်တော်တို့ကိုခံစွမ်းကောင်းဖို့ကတော့ကိုစိတ်ဝိညာဉ်တဟဇာတဖြစ်ပြီးတော့အဲကောင်းဖို့လူတယ်အဲဒီကနေပြီးတော့ဆဆွေးနွေးရင်တော့ဖြစ်မယ်ထင်တယ်ဟုတ်ကဲ့အခုဆိုလို့ရှင်ပေါ့နော်အဲ့ဒီဟိုလူတယောက်အတွက်ဒီဆေးရကောင်းပြီမဲ့နောက်တယောက်အတွက်ကျတော့ဟိုတက်ရောက်မှုမရှိတာလည်းဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုးနေရာမှာအခုဆရာပြောသလိုဆိုလို့ရှိရင်စပြီးစမ်းသုံးကြည့်မယ်အကယ်၍ကိုယ့်ကိုချက်ချင်းအကျိုးအာဒီဆေးရဲ့အစွမ်းကိုမပြအောင်ဆိုလို့ရှိရင်တော့ကျမတို့ဟိုကိုယ်နဲ့မတည့်ဘူးဆိုတဲ့အရာကိုယူဆပြီးတော့တခြားပြောင်းသုံးသင့်တယ်ဆိုတဲ့သဘောပေါ့နော်ဆရာအာဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဟိုဆရာတွေသင်ပေးတာပေါ့နော်ကျွန်တော်တို့အကြောင်းအရာတစ်ခုတက်တည်အထောက်ထားနဲ့ပြနိုင်ရင်တော့လက်ခံကြတာပေါ့နော်အဲတိတ်ပန်စီတိတ်ပံလောကမှာကျွန်တော်စိတ်အနောက်တိုင်းစီတိတ်ပံမှာအဲ evidence based medicine ပေါ့အားလုံးကျွန်တော်ခုပြောနေတဲ့ဥစ္စာတွေကအဲ့အစ်စ်မှာကျွန်တော်ဘယ်လောက်ထိတက်တည်ခိုင်လုံလဲဆိုတာလည်းချက်စဉ်းစားမှာတက်တည်ခိုင်လုံမှုအစ်စ်နားလဲသူတို့ပြင်ရှင်အစ်စ်40 50လောက်ခွဲတယ်အချမ်းမြင့်ပြောမယ်ဆိုရင်ခုနကဒီ social media ပေါ်မှာစေတနာနဲ့တင်ကြပြုကြရတဲ့ကိုယ်ခံဆောင်ကောင်းမှုကောင်းကိုခံကိစ္စတွေယောဂဖြစ်လာရင်အောက်ဆီဂျင် level ကျရင်ဘယ်လိုဘယ်လိုလုပ်ဆိုတာမျိုးအဲ့ဒါမျိုးကကျွန်တော်တို့အဲရှုမှတ်ခြင်းပေါ့ observation data ခေါ်တာပေါ့နော်
ရှုမှတ်ခြင်းအဲ့ဒါလည်းအမှန်အရေးကြီးပါတယ်ဖြစ်နိုင်တော့ဒီခုရှုမှတ်တဲ့ဥစ္စာတွေကိုကျွန်တော်တို့အစုစည်းပြီးတော့ဘယ်ဟာတော့ဖြင့်အများဆုံးကောင်းတယ်ဘယ်ဟာတော့ဖြင့်ဒီလောက်ထင်တယ်လောက်မကောင်းဘူးဒီလိုမျိုးဒေတာတွေကအခုဖြစ်တဲ့နေလေးရှိတယ်အခုတကယ်တော့ဒီလုပ်ငန်းတွေကျွန်တော်တို့ဒီသူတည်နာလို့တဲ့အလုပ်တွေအဖွဲ့ရလောက်အောင်ပါလေဒါပေမဲ့ခုကရုပ်ရက်ခတ်နေတော့အထူးဖြင့်ကျွန်တော်တို့စင်းရတဲ့နိုင်ငံတွေမျိုးကတော့ဒီလိုမျိုးသူတည်နာလို့ဘဝကန့်တက်ချက်တွေအများကြီးရှိတဲ့အတွက်ကိစ္စမရှိဘူးဒီ observation တွေလေကျွန်တော်တို့အားလုံး social media အားလုံးကတော့ဒီလိုတရင်ဖလှယ်လို့ရှိရင်ဒါတစ်ချိန်ကျဖူးတန်တဲ့ observation data ကြီးဖြစ်လာမယ်အဲ့ဒါအဖြစ်ကျွန်တော်တို့တစ်ချက်သိနိုင်တယ်ဥပမာခုအိန္ဒိယမှာကျွန်တော်တို့နိုင်ငံနဲ့မတိမ်မိန်အိန္ဒိယမှာလည်းကိုဗစ်တတိယ slide မှာလူအများကြီးတည်ကြည်ပျက်စီးတယ်လို့သိရတယ်။အဲ့မှာ Oxford အဖွဲ့ပေါ့အင်္ဂလန်ကသုတေသအဖွဲ့ကဘာလို့လဲဆိုတော့ဒီအတီပြောင်းနေအောင်ဘာလို့ဝင်ကောင်းမလဲဆိုတော့သူတို့အမျိုးစုံကို compare လုပ်ကြတာပေါ့နော် vaccine ထိုးတာစဒီလက်တော်ကုသတဲ့ဆေးတွေအယောင်ရောတဲ့ဆေးတွေအဲ့လိုအမြင့်တို့ nation compare လုပ်တဲ့အခါဆိုဘာထွက်လာလဲဆိုတော့ခုသိရတာ dexamethasone downland steroid ခေါ်တဲ့ဆေးတွေပေါ့အယောင်အကိုင်းတွေအဆုတ်အယောင်လေးပြင်းယောင်တွေအသက်ရှူမရတဲ့ဥစ္စာတွေရော့ပါစေတဲ့ဆေးစွန်းကောင်းအစွမ်းထက်ကြောင်သိရတယ်အဲ့ steroid ဆေးတွေကတော့ကျွန်တော်တို့အဓိကတော့အသုံးများတော့ dexamethasone အုပ်စုရှိမယ်အ prednisolone အုပ်စုရှိမယ်ဘယ်ဟာဘယ်ရရပေါ့နော်မတိမ်မင်းပေါ့ဥပမာ dexamethasone ဆိုရင် 6 mg per day ပေါ့တနည်းကို 6 mg တောက်ပါ prednisolone ဆိုတော့ metoprednisolone ပေါ့နော် metro လို့ပေါ့အဲ့ဒါတော့ 16 mg တောက်ပါဒီလိုအဖြစ်သူတို့အခိုင်အမာတက်တည်ထိုးနိုင်တယ်ဒီလိုအဖြစ်ဒီအာ covid ရောဂါပြင်းပြင်းထန်ထန် oxygen level တအားကျတဲ့ချိန်နေမျိုးမှာပို့ပြီးတော့ထိရောက်တယ်တောက်ရင်တော့ဆေးတောက်ခိုင်းတယ်အဲ့လိုမျိုးအဖြစ်ပြန်ရှင်းလာကြတယ်ပေါ့နော်ဒီလိုမျိုးအဖြစ်ကျွန်တော်တို့အိန္ဒိယမှာအပြင်းရရှင်တတ်နိုင်တဲ့လူတွေကဒီဖြစ်ပြနေတာတွေကိုအခုစူးစီစနစ်ကျစစ်စစ်တုံးတက်လိုက်တဲ့အခါကျတော့အဲ့လိုမျိုး recommendation ထွက်လာတယ်ပေါ့နော်နောက်တစ်ခုကတစ်ချက်ပူတီချစင်တော့အစင်းစင်းတွေရှိပါတယ်အဲသိပ္ပံနေချက် experiment တော့စမ်းသက်တာတို့ပါတော့ပေါ့နော်ဒီဆေးလုံးဝမတုံးတဲ့လူနဲ့အချိန်နေချင်းတူတော်မှဆေးရတဲ့လူနဲ့အဲ့လို compare လုပ်ကြည့်ပြီးတော့ရလဘဲကောင်းတယ်ပေါ့အဲ့လိုမျိုးအဖြစ်ကျွန်တော်တို့အခိုင်အမာစမ်းသပ်လို့ရှင်တော့ပူခိုင်းလို့နေပေါ့ဒါပေမဲ့လူပေါ်မှာကြတော့တချို့လူမှုရေး ethics အရာပေါ့ကျင့်လူကျင့်ဝတ်အရာစမ်းသပ်လို့မရတဲ့အရာတွေရှင်တချို့ဥစ္စာတွေကြတော့စီစွမ်းကောင်းပေးပြီတချို့တော့အဖြေကြလက်သိချင်ယုံတက်တက်နဲ့စီမပေးပေးထားတာကြတော့လူကျင့်ဝတ်အရာမလုပ်ကောင်းတဲ့အရာဆိုတော့ကျွန်တော်အိတ်ကန့်တက်ချက်လည်းရှိတယ်ဆိုတော့များတော့အဖြစ်တော့ကျွန်တော်တို့ဖြစ်ပြသားတွေကိုပြန်တုံးသက်ပြီးတော့အဲဘယ်ပျက်စီးသွားတဲ့လူနာတွေရဘယ်လိုမျိုးပြုစုဆောင်ရှောက်လို့ပျက်စီးသွားတယ်ပြန်ရှင်းလာတဲ့လူတွေကြောင့်ဘယ်လိုနီလန်းတွေနဲ့ပြန်ရှင်းလာတယ်လို့အဖြစ်ဖြစ်ပြတာဥစားတော့ we need it လွတ်အောင်ပေါ့နော်ကျွန်တော်တို့သုံးသပ်ကောက်ချက်ချတယ်ပေါ့အခု law စေအစစ်မြင့်ဆုံးကတော့ RCT ပေါ့နော် randomized control trial double blind အဲ့နီလန်းနဲ့တက်တီထူတွေဥစားတော့ဒါအခိုင်အမာဆုံးပေါ့အခုဆရာတို့ပြောတဲ့ dexamethasone တို့ပေါ့တော့အဲ့အခိုင်အမာဆုံးစမ်းသပ်နေတဲ့စမ်းသပ်လိုက်လို့ရရှိတဲ့တွေ့ရှိချက်တွေပဲဖြစ်တယ်ပေါ့နော်အဲ့ဒါတပိုင်းပေါ့ခုနဆံမမီးတဲ့အထဲမှာကိုခံစွမ်းကိုကောင်းအောင်ဘယ်လိုလုပ်မလဲအခုဆက်ပြောပြောနေတော့ဟိုအတိတ်ဟိုဘယ်လိုခေါ်မလဲကြီးကျယ်တဲ့စကလုံးကြီးပါတော့နားတော့အောင်လားခင်လဲမိတ်လိုက်ပါအရေးမကြီးဘူးအရေးကြီးတော့ဆရာမလို့ပဲနဲ့အိမ်မှာခုလက်တွေ့ပွဲတွေပေါ့လက်တွေ့ကြကြဘယ်လိုခုခုကိုကာကွယ်မလဲကိုခံစွမ်းကကောင်းအောင်ဘယ်လိုကာကွယ်မလဲအပိုင်းကိုဆရာအနေငယ်ဆက်လက်တွေ့ဆွေးနွေးလိုပါတယ်တိချက်ကိုခံတာကြန့်ခိုင်ဖို့ပေါ့နော်ကိုယ်ခန္ဓာကြံ့ခိုင်ဖို့ကတော့လူဆိုတာတော့အစားတောက်နဲ့အရန်ကိုပတ်သက်နေတာဖြစ်တယ်။ကိုယ်ခန္ဓာကြံ့ခိုင်ခြင်းလို့ရှိရင်ညှတာတဲ့အစားတောက်အာဟာရပေါ့။ညှတာတဲ့အာဟာရကိုသုံးဆောင်ပါလို့ပဲဆက်ပြောခြင်းနဲ့။ညှတာတဲ့အာဟာရဆိုတာကဒီဗမာလူမျိုးတွေအတွက်ကတော့ထမင်းနဲ့ဟင်းပဲ။ထမင်းနဲ့ဟင်းကောင်းစရာမလိုဘူး။ကိုယ်ချက်နေကြစားနေကြဟင်းပဲ။ထမင်းနဲ့ဟင်းနဲ့သုံးဆောင်ပါ။အနံ့ပြောက်လို့ခရင်းပြတ်လို့လုံးဝစားခြင်းသိမရှိတဲ့မိတ်ဆွေတွေအောက်ဆင်တော်လေးကိုနိုင်ခြင်းမှာပြန်ရှင်တဲ့လူတွေစီကကြားတာတော့ဘလွဲဖြစ်ဖြစ်ခရင်းမနအနတ်မရတဲ့တိုင်ခရင်းပြတ်တဲ့တိုင်အောင်ဒီချမင်းနဲ့ဟင်းကိုကျူးစားပြီးတော့နှက်မှန်အောင်စားပေးပါအင်မရမအရေးကြီးတဲ့ချက်ဖြစ်တယ်နေ့ချက်ကဒီချမင်းနဲ့ဟင်းအပြင်ကိုအပူဆောင်ရိတ်ခါခေါ်တာပေါ့နော်ထပ်ဖြစ်အာဟာရတွေသုံးဆောင်တင်တယ်ထပ်ဖြစ်အာဟာရစုလိုက်လို့ကျွန်ညက်တိုက်လို့ကြက်ပေါင်းရီလို့တော့တတိ ensure တို့ပြီတတိမရလိုက်ပါနဲ့ဒါရီကအခုက panic buying နဲ့ဝယ်ရလဲခဲ့ပါတယ်ပတ်စံလိုက်ကျွန်တော်တို့တတ်နိုင်တယ်လို့ကျွန်တော်ကတော့ဒီပတ်စံ
အကုန်ကြအနေဆုံးလို့နည်းတွေပဲလူတိုင်းလက်လှမ်းမိနိုင်တဲ့နည်းပဲကျွန်တော်စိတ်ဝင်စားတယ်အဲဒါကြောင့်ကျွန်တော်တို့အိမ်မှာရှိတဲ့ချမင်းလေးနဲ့ခင်းလေးနဲ့ချက်စားပါဖြစ်နိုင်တော့ရာသီပေါ်အသေးနံတွေပေါ့နော်သုံးဆောင်ပေးပါလို့လည်းဒီရက်ပိုင်းမှာတိုက်တွန်းလို့တယ်ဒါအစားအသောက်ပိုင်းပေါ့နော်ဒီစီမီတူနေရတော့ကျွန်တော်တို့တေချာမပြောနိုင်ဘူးဒီအစားအသောက်ထဲမှာပါတဲ့ဥစ္စာဒါမဲ့ပေးချ proof လုပ်နိုင်ရတာကတော့ balance diet လို့ခေါ်တဲ့ထမင်းနဲ့အပူဆောင်ရိတ်ခါပြည့်တဲ့ဟင်းတီဟင်းရွမျိုးစုံပါပဲဖြစ်ဖြစ်အခါလေးရောက်ဆိုတော့သုံးဆောင်ပေးပါဒီလိုမျိုးအဖြစ်ပြီးတော့ဒီတော့ကြက်ဥဝယ်လို့ရတော့ကတော့ကြက်ဥကလည်းအမှန်အားဖြစ်လိုက်တာဟုတ်ကြက်ဥတော့ကြက်ဥပေါ့နော်အခုကကြက်ဥကလူတိုင်းကဖနစ်ပါရင်ဆိုတော့ဆိုင်မှာပြတ်လွတ်တယ်ကိစ္စမရှိကြက်ဥမရှိလေဟာရကြက်ဥကနေ amino acid protein တက်ရမှာပဲ protein တက်ကြက်ဥအစားဘူးပေါ့နော်ပဲမျိုးစုံပေါ့ပဲနေလေးပဲဝါလေးကလပ်ပဲအဲစသဖြင့်ပဲမျိုးမျိုးကလည်းကောင်းပါတယ်ပေါ့နော်အဲ့ဒါဘာဖြစ်ဖြစ်ဖြစ်ဒီအိမ်မှာရှိတဲ့ဥစားလေးနဲ့ရအောင်စားသုံးပါမယ်ဒါတော်မှကျွန်တော်တို့ဒီတချို့စားတော့တော်မှအခက်ကြုံတဲ့မိတ်ဆွေတွေမိသားစုတွေရှိတဲ့အတွက်ဒီစကားလေးကျွန်တော်ထိမ့်ပြောလို့ပါတယ်ဖြစ်နိုင်ရင်တော့ထမင်းနဲ့ဟင်းလူချင်းတော်လူစင်းရင်းနဲ့ဒီသားတွေမှာထမင်းတော်မှာမစင်းတယ်ဘယ်နဲ့စံပြုတ်ပေါ့နော်ဒီကျေးကျေးချွေးသားစီအနေနဲ့အဲ့လိုမျိုးသုံးဆောင်တဲ့မိသားစုတွေလည်းရှိနိုင်တဲ့အတွက်ဘာပဲဖြစ်ဖြစ်ဒါစားသုံးမှာတကယ်လို့ဒီကက်လစ်စတဲ့ပြောရင်တော့အရင်အစားတော့ပါခက်ခဲကြုံတဲ့မိဆွေတွေအိမ်ကြီးချင်းတွေရှိတော့အနေငယ်တတ်နိုင်တဲ့လူကဝင်းညားတာတော့ပေါ့တော့အမှန်တမ်းဒီချိန်မှာမေတ္တာပြဖို့တော့လိုတာပေါ့နော်ဒါတက္ကနာဒါကုခန္ဓာကြံ့ကြံ့ဖို့အတွက်အစားတော့အာဟာရပိုင်းအဲတတ်နိုင်တော့တခါလေအားစီးတွေလည်းဖြည့်ဆွတ်ပေးနိုင်ရင်တော့အဆင်ပြေတတ်တယ်။အားစီးလည်းခုအလူရဝယ်ရတော့ရန်ကုန်မှာဆိုရင်ပြတ်သွားပြန်ပြီ။ကိစ္စမရှိအားစီးဝယ်မရလည်းကျွန်တော်စားတဲ့တီးရွက်ထဲမှာပါနေတာပဲစိတ်မပူနဲ့အဲ့ဒါကြီးလူတယ်။နောက်တစ်ခုကကုခန္ဓာကြံ့ခိုင်မှုပါလို့လေဆိုတော့လုံလောက်တဲ့အနာယူမှုအနာယူမှုဆိုတာအိတ်ချိန်လဲပါတာပေါ့နော်။အနာယူမှုလူတွေကုခန္ဓာဖွဲ့စည်းတာကအဲအလုတ်လုတ်တဲ့ချိန်မှာအလုတ်လုတ်ပါတယ်လို့။နောက်နောက်ရက်ဒီဆက်အလုတ်လုတ်ဖို့ကအနာပေးရသေးတယ်။အထူးသဖြင့်ဒီဦးနှောက်ကိုအနာပေးရတယ်။ဦးနှောက်အနာပေးဖို့ဆိုတော့အိတ်ဆက်ခြင်းပါပဲ။အဲဆိုကျွန်တော်တို့ဘယ်ချိန်အိတ်ဆက်တဲ့လဲဆိုတော့ပုံမှန်ပေါ့လူတတဘွားတွေကညဦးနူးနူးကြားရှိမယ်ညဦးအိတ်ပြောင်းမယ်ပေါ့။အဲ့ဒီအတိုင်းပါပဲ။တဘွားကနေတဟဇာတဖြစ်အောင်အများနည်းသူအိတ်တဲ့ချိန်မှာချိုးအိတ်လိုက်။အဲမနေ့ကျရင်အများနည်းသူအဲ့ရပြန်ထားအဲ့ cycle လေးပတ်ဖို့ကတိချက်လူတယ်နှိချက်ကတော့အဲ့ချိန်မို့အဲ့ချိန်ကတော့တာမန်ဖြစ်အရွယ်ရောက်ပြီးလူတွေဆိုတော့6နာရီလောက်ဆိုတော့လုံလောက်တယ်လို့ဆိုပါတယ်ဘယ်လိုပဲဖြစ်ဖြစ်အဲ့ပြုတ်ဖို့လူတယ်ဒီချိန်မှာအဲ့မပြုတ်ရင်အဲ့စေးပါတွေအထောက်ကူလူလားဆိုတော့အစင်ပြင်းတော့လေအဲ့တောက်ကြပေါ့ဒါဖြင့်ဆရာအနေနဲ့တော့အဲ့စေးတွေအားမပေးဘူးအဲ့စေးကအတင်းချက်ကိုလူတယောက်ကိုအဲ့ခိုင်းတာဖြစ်တဲ့အတွက်ခုနပြောတဲ့ငူကြချင်းနဲ့အိတ်ဆက်ချင်းဇီဝနာယီကိုကမကမဖြစ်စေတတ်တဲ့အတွက်ဆက်နေရတော့အိတ်ပြိုစေးတွေဝယ်ရလဲခက်ပါတယ်အာမပေးဘူးအနည်းဆုံးတော့ဓာတ်ရအိတ်ပြိုစေးမဟုတ်ဘဲနဲ့ဒီတွယ်ဝဲတော့အဖြစ်ဒီအိတ်ဆက်အနာယူတာကိုပြန်တက်မှတ်ပေးတဲ့စေးတွေရှိတယ်စေးတော့မဟုတ်ဘူးဖြစ်ဆက်အစာတွေပေါ့အဲ့ဒါပါလဲဆိုတော့အမဲလက်တိုနင်ပေါ့နော်မဲလက်တိုနင် MELATO မဲလက်တူနင်း3 mg အဲ့ဆေးလေးကညနေထမင်းသုံးဆောင်ပေးတာနဲ့စားလိုက်လို့ရှင်ညအိတ်ဆက်တာကိုအထောက်ကိုပြုတ်နိုင်တယ်အန်ရယ်လည်းမရှိဘူးနော်ဒီမဲလက်တိုနင်လေးဆိုရင်ဟိုခရင်းလဲချိန်မိတာဖြစ်တယ်ဆိုခရင်းပြတ်တဲ့လူစားစီမယ်ခရင်းအရင်ကောင်းပြီးတော့ဝတ်တဲ့တဲ့လူလည်းတန့်စီမယ်ဆိုတော့တိမ်ဆေးသဘောလည်းဖြစ်သွားတယ်အဲ့မဲလက်တိုနင်နဲ့အလားတူပါရှိလဲဆိုတော့ 5-HTP 5နမငါပေါ့ HGT-HGP 5HTP hydroxytryptamine ပေါ့နော်ကျွန်တော်တို့ 5HTP စိုက်မှာအဲ့လို 5HTP မြည်လိုက်လည်းရတယ် 5HTP 50mg 50mg ဒီကောင်းနေလဲကောင်းနေ 5HTP ပါကောင်းသေးလေဆိုတော့သူကစိတ်ရွှင်စေတတ်တဲ့ဓာတ်အနေငယ်ပါတဲ့အတွက်စိတ်တကြတယ်လည်းပြန်အထိုက်လျောက်ပြန်ဆွေးတင်ပေးတယ်ပေါ့နော်ဒီစီးတွေက over the counter ဟိုဒီမှာတော့ကျွန်တော်လွတ်လပ်ဝယ်လို့ရပါတယ် supermarket pharmacy section မှာလည်းဝယ်လို့ရတယ်ဒါကလတလို့ဟိုဈေးဝယ်တောက်ချင်တယ်ဆိုတော့အဲ့လိုဈေးမျိုးတော့အားပေးတယ်တကယ်လို့ဈေးဝါမပါတဲ့အိပ်ပျော်တဲ့နီလန်းတွေလည်းရှိတယ်ပတ်စံတပြားမမကုန်တဲ့နီလန်းတော့ deep breathing exercise ပေါ့သဘောမျိုးပေါ့နော်ကျွန်တော်တို့လက်တွေ့လည်းလုပ်ကြည့်ဘူးပါတယ်ညအိပ်မပျော်ဆိုရင်တော့အသက်ရှူတာကိုနည်းနည်းပြင်လိုက်
ပြပြဝဝဖြည်းဖြည်းမှန်မှန်ရှုရင်အဲ့ပြောတယ်ပေါ့ဘယ်လိုလုပ်ရမလဲဆိုတော့478 formula 4စက္ကန့်ကိုရှုသွင်းလိုက်ပါဖြည်းဖြည်းရှုနေလိုက်ပါပြီးရင်7စက္ကန့်လောက်ကိုအောင့်ထားပါပြီးရင်8စက္ကန့်ကိုပြန်ရှုထုတ်လိုက်ပါအဲရှုသွင်းတဲ့အချိန်မှာနှာခေါင်းကနေရှုသွင်းပါပြန်ရှုထုတ်တဲ့အချိန်ကျတော့ကျွန်တော်တို့ပစက်ကနေပြီးတော့ရှူထုတ်ပါပစက်ကနေပြီးတော့လေးချွန်းတလိုမျိုးနှခမ်းကိုစူအောင်လုပ်ပြီးတော့နှခမ်းကနေဖြည်းဖြည်းမဟုတ်ထုတ်ရမှာပဲဖြစ်ပါတယ်ဒီ deep breathing exercise ကအိပ်ပျော်စေတဲ့အပြင်ကိုအခုခေတ်ကိုဗစ်ကာလတုတ်ပြီးရာသီပိုင်းကာလမှာအသက်ရှူလမ်းကြောင်းအပေါ်ပိုင်းကောအောက်ပိုင်းကောအသက်ရှူလမ်းကြောင်းဟူဂျွန်ဂလောင်ထိကိုအားပေးရရောက်တဲ့အတွက်ဒီအသက်ရှင်သန်မှုကဒီ deep breathing exercise ရတခြားအချိန်ထက်ဆိုင်အခုအချိန်ကမှပူပြီးတော့နေကောင်းတဲ့လူရောနေမကောင်းတဲ့လူရောစပြီးတော့ကျင့်သုံးတဲ့အသက်လေးအသက်ရှူလေးကျင့်ခံမယ်ဖြစ်ပါတယ်အဲ့ဒါ YouTube တွေမှာလည်းရှိပါတယ်ဘယ်လိုလုပ်မလဲဆိုတာဒီ4 7 8အတိအကျလည်းမလိုပါဘူးအသက်ကိုပြည့်ပြည့်ဝရှူမယ်ခဏအောင့်လိုက်တလားအောင့်ထားမယ်ပြင်ဖြည်းဖြည်းပြန်ရှူထုတ်မယ်ခဏအောင့်ထားမယ်ချက်ချင်းမရှူသွင်းနေအောင်အဲ့ဒါ one cycle ပေါ့ဒီလိုမျိုးlinear cycle လောက်ဆိုရင်လိုကဘယ်လိုဖြစ်လဲမုန်းကျက်သွားတယ်လို့ဖြစ်ပြီးတော့ under တော့လောမရှိဘူးဒီအချိန်အိပ်ပျော်သွားမှမသိအိပ်ပျော်သွားမယ်အဲ့ဒါအိပ်ပျော်တဲ့အပြင်ကိုအသက်ရှူလမ်းကြောင်းကိုအားပေးတဲ့အတွက်အထောက်ကိုပြုတယ်အခုရည်နှွေးငွေ့ရှူခိုင်းတဲ့ oxygen level ကျတဲ့လူရည်နှွေးငွေ့ရှူခိုင်းတဲ့ဘာငယ်ဆိုရင်လည်းပဲရှူပုံရှူနေအခုလိုမျိုး deep exercise ပုံစံနဲ့ရှူမယ်ဆိုရှင်ချွဲတဲ့လိုက်တွေပိတ်နေတဲ့အကြောင်းတွေကရည်ပျော်ပြတ်ပြီးတော့အဲ့ဒါကိုဖတ်ထုတ်လိုက်လို့ရှိရင်ပြန်ပွင့်တော့ပြီးတော့ oxygen တွေပေးစရာမလိုဘူးပေါ့နော်။အောက်ဆီဂျင်အခုကအိပ်ပေါက်နဲ့ဖားကောက်ဆူလို့ပေါ့။အဲ့ဒါအကြောင်းရင်းကိုမသိဘဲနဲ့အောက်ဆီဂျင်ကိုနင်းငါမဲရှာဖွေပနစ်ပိုင်းလို့ပေါ့။လုံးနေလို့ရှိရင်အကျိုးမရှိဘူး။ဘာလို့လဲဆိုတော့ကျွန်တော်လက်တွေ့မှာကလေးမျိုးဖက်မှာကြားပြီးပြီးပြီးအောက်ဆီဂျင်40လီတာကိုအလုံး20နော်40သူတို့လည်းတက်လည်းတက်နိုင်တယ်။အဲ့ဒီလုံး20ကိုတငရထဲနဲ့မလောက်တဲ့မိတ်ဆွေတွေကြားဖို့တယ်။အခုတကယ်တကယ်သူတို့လိုအပ်တဲ့အချိန်မှာအောက်ဆီဂျင်ကိုဘယ်လောက်မှမကောင်းအောင်အကြီးဆုံးဗမာပြည်မှာရနိုင်တဲ့40လီတာစလင်ဒါတွေမှာမိနစ်ပိုင်မဲ့ကုန်တော့အဲ့ကျွန်တော်အိတ်ပေါက်နဲ့ဟိုဖားကောက်တယ်လို့ပေါ့အဲ့ကျွန်တော်ပင်မရေတောက်မိဖြစ်တဲ့အဆုတ်ပိတ်နေတဲ့ဥစ္စာကို deep breathing exercise with ဂျင်ဝင်းပူပူပေါ့ရှူခိုင်းတဲ့ဥစ္စာပူပြီးတော့နေလမ်းမှန်တယ်လို့ယူဆတယ်ပေါ့နော်အဲ့ဒါကရုပ်ပိုင်းကြံခိုင်မှုအတွက်ကျွန်တော်တို့ဆောင်ရွက်နိုင်တဲ့အလွယ်တကူနေလမ်းပတ်စံလည်းတိတ်မကုန်တဲ့နေလမ်းဖြစ်တယ်ဆက်ပြောရမယ်ဆိုရင်တော့ရုပ်ပိုင်းနဲ့စိတ်ပိုင်းကဆက်ဆက်နေတဲ့အတွက်စိတ်ကြန့်ခိုင်အခုအများဆုံးကဘာဖြစ်လဲဆိုတော့ငါတုတ်ပြီးလားဖြားပြီဆိုလို့ရှိရင်ဖြားပြီဆိုလို့ရှိရင်တူတူကိုကြောက်ကြတာပဲအိမ်နီးနားပတ်ဝန်းကျင်မှာလည်းဒီတီကြီးပြက်စီးတဲ့လူတွေရှိတယ်တရင်တွေပါလဲဒီတင်းချိုင်းကုန်းတော့မှဘာညာကြားတဲ့အခါကျတော့ကြောက်တာပေါ့အဲ့ကြောက်တဲ့စိတ်ကတကယ်ဟိုလူရာအထက်ပူသွားတိုက်တယ်မသိလိုက်ချင်းပါအဲ့ဆိုရင်တော့ကစိတ်ကအောက်ဆင်း level ကိုဆွဲချတယ်ဟိုကြောက်တဲ့အခါဆိုရင်တဲ့အခါမှာဒီဇီဝကမ္မလုပ်ငန်းတွေကပြောင်းလဲသွားတဲ့အတွက်တစ်ချက်ကအောက်ဆင်း level အောက်ဆင်း consumption ကနှလုံးခုန်တွေမှာမြန်လာတဲ့အခါကျတော့မလိုအပ်ပဲနဲ့အဖူးတန်တဲ့အောက်ဆင်းကလိုအပ်တဲ့နေရာမရောက်ပဲနဲ့အလားတဖြုန်းသေးသလိုဖြစ်သွားတယ်တစ်ချက်ကဒီဆိုရင်တော့ကနဲ့နေနေတဲ့လူတယောက်ကဘလူနီးနဲ့မှကိုခံစွာအထောက်ပံ့မပြုတ်ပါဘူးသူတို့တိတ်ပံပြင်းရရှင်တွေရဲ့တွေ့ရှိခြင်းကလူတယောက်ကစိတ်လက်ကြနေတယ်စိုးရိမ်နေတယ်ထိတ်လန့်နေတယ်ဆိုရင်ဒီယောဂပိုးမှန်သမျှကိုခုခံတဲ့ယောဂပိုးအပောင်ကင်ဆာဆဲလ်စ်အပါဝင်ခုခံတာအတွက်အန်တီပြုတ်မဲ့အရာမှန်သမျှကိုတိုက်ထုတ်နေတဲ့ system တက်ခွက်တွေရှိတယ်စစ်တက်လို့ပေါ့အဲ့ခုခံစွမ်းတက်သားတွေရဲ့စွမ်းအားကိုအရင်အတွက်ကောစွမ်းအရင်ချင်းကောရိုက်ချိုးနေတယ်လို့ပဲတဲ့အဲ့ကြောင့်ကျွန်တော်တို့ဟိုအကြောင်းမဲ့ပြောတာမဟုတ်ဘူးကိုခန္ဓာကြံ့ခိုင်ဘူးဆက်တက်ကြံ့ခိုင်ဘူးလူတွေဆက်တက်ကြံ့ခိုင်ဘူးဆိုတာဘာမှမဟုတ်ဘူးအဲမတရားမလိုအပ်ပဲနဲ့အကြောင်းမဲ့အဲထိတ်လန့်ပုံလို့ပြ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 နဲ့မနေကြနဲ့ panic ခေါ်တာပေါ့ panic buying ပေါ့ဟိုဟာအကုန်လုံးမှာငါတီးတော့မှာပဲအဲ့လိုမျိုးလုံးဝမလုပ်ပါနဲ့ဘာဖြစ်ဖျားအကူနဲ့ပေါ့နော်ကျွန်တော်တို့အာဒီအခက်ခဲကိုဒီကြော်နိုင်ရမယ်ငါရှင်းကိုရှင်းရမယ်အဲ့လိုမျိုးပေါ့ဒါစိတ်တက်ခွန်အားအတွက်ဒါလိုတယ်ဒီလိုစိတ်တက်ခွန်အားမျိုးရှိဖို့သူဆောင်လူနာကိုယ်တိုင်ကလည်းခံရမှာလူနာကိုပြုတ်စုတဲ့မိသားစုတွေကို၌ကိုယ်ကလည်းပြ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 နဲ့မနေပဲနဲ့လူနာကိုတည်ဆောက်เสียဖြစ်မဲ့စကားတွေအမိုးရာတွေပြုတ်စုရမယ်ပြုတ်စုမဲ့လူကအရန်စကားပြောတယ်အဲပြုတ်စုမဲ့လူကိုယ်တိုင်က
စိတ်တက်ကြီးငြိမ်ပြီးတော့အနိုင်ကိုပိုင်ရမယ်စိတ်တက်ရေးရရနိုင်ကိုနိုင်ရမယ်အဲ့ဒါလူတယ်ဒီ faith ပေါ့ကျွန်တော်တို့ယုံကြည်သူတိုင်းဝိုင်းထဲမှာ faith ယုံကြည်မှုပေါ့အဲ့ယုံကြည်မှုကျွန်တော်တို့ယုံကြည်သူသာသမီတက်ဆိုတော့ပူရောမှာအခွန်အားရစရာလေကျွန်တော်တို့တကူတော်တည်းမဟုတ်ကျွန်တော်တို့ကိုငြိပြီးမိတန်ရှင်တော်ဝိညာဉ်တော်ဖျားရှိတာပဲဖျားရှိတာပဲဖျားအားကိုနေဆိုရင်အဲဒီကိစ္စကိုကျွန်တော်တို့ကြုံနိုင်တယ်ပေါ့နော်ဒီမှာရှင်းသိရင်ကျွန်တော်ကြုံလို့ပြောချင်တာအခု COVID-19 ပေါ့တကယ်အန္တရာယ်ရှိတဲ့ဥစ္စာ COVID-19 ပူကစဉ်းစားကြည့်ပါအမနာမ intelligent ဖြစ်တဲ့အကောင်လေး particle လေးဖြစ်တယ်ချော့တော့မတွေ့နဲ့ဘာဖြစ်လို့ intelligent ဖြစ်တယ်လို့ဆရာပြောနိုင်ရလဲဆိုတော့အခုတကဘာလုံးမှာရှိတဲ့အတော်ဆုံးစိတ်သိပ္ပံတင်ညာရှင်တွေဇီဝအနုဇီဝပညာရှင်တွေစုပေါင်းပြီးတော့အဖြေရှာတော်တော့မှအခုအထိ 100% အကာအကွယ်ပေးနိုင်တယ်ကာကွယ်ဗက်ဆင်းတွေမထုတ်နိုင်သေးပါဘူးပြီးတော့ဒီပိုးကိုသိအောင်တတ်နိုင်တဲ့ဆေးတွေလည်းခုထိစမ်းတော့ဝါဝါပဲဖြစ်သေးတယ်ခုနကပြောတဲ့ dexamethasone steroid ပါတဲ့ဆေးတွေဆိုတာလည်းဒီအကောင်တွေတတ်တာမဟုတ်ဘဲနဲ့ဒီအကောင်တွေလည်းကြောင်ရောင်ကိုင်းနေလို့ဆိုတာတက်တာအောင်ပဲဖြစ်လို့ရပါသေးတယ်ဆိုတော့ဒီပိုးကဘယ်လောက်ဖြန့်ကြလဲဆိုတော့ကာကွယ်ဆေးကိုသူထုတ်တော့အငိန်ခံပြီးတော့ကာကွယ်ဆေးလည်းထူးလည်းထူးပြီးတော့သူအသွင်ပြောင်းလိုက်ရင်ဗီဇပြောင်းလိုက်တယ်အခု delta variant ပေါ့ပမာပြမဖြစ်တာအဲ့အဲ့မှာကာကွယ်ဆေးတွေရပက်လက်လန်တော့ဆိုတော့နောက်ကာကွယ်ဆေးထုတ်ရင်လည်းသူပြောင်းမှာအဲ့ဒါကြတော့ဘာဖြစ်လဲဆိုတော့ဒီပူးကောင်လေးတွေ intelligent ဖြစ်တယ်လို့ဆရာဆိုလိုတာဖြစ်တယ်ပူးတလောတော့ကကြာတော့ကြာသွားပြီဆရာ microbiology ဂျာနယ်ဆေးပြင်ကဂျာနယ် article တခုဖတ်တယ်ကျွန်တော်တို့အဲ့တုန်းကတော့ covid မဟုတ်ပေါ့ဟို TBC ဆေးပေါင်းစုံကို TB တာမန်ဆေးတာမန် TB တိုက်ဖြစ်တဲ့ဆေးတွေကိုမကြောက်တဲ့ဟို multi drug resistant strain ခေါ်တယ်ပူဆိုးတဲ့ဥစ္စာတွေပေါ်တယ်အဲ့ပူတွေကိုဘာဖြစ်လို့ဟိုဒီလောက်ထိကိုယ်ကခက်တယ်ဆိုတော့သူတို့လိမ့်လာတော့ဘာတွေးတယ်ဆိုတော့ဖွဲ့ပညာရှင်ဖွဲ့တဲ့ဖွဲ့ဘာတွေးတယ်ဆိုတော့ဒီပူကောင်လေးတွေကလူရဲ့စိတ်ကိုနားလဲတယ်ပြောစကားကိုနားတော့နားလဲတယ်ပူကသူတို့ဒုက္ခပေးမဲ့ဆေးတွေရှောင်ကွမ်းနိုင်တယ်ဆိုတော့သူသိတယ်အဲကြောင့်ကျွန်တော်တို့ဒီအကောင်လေးတွေကဗီဇပြောင်းတယ်ဆိုတာကအကြောင်းမဲ့ပြောင်းတာမဟုတ်ဘူးတွေး survival တဲ့ကိုရှောင်တာgenetic sequencing ခေါ်တော့ဘောနော်သူတို့ဗီဇအဖွဲ့ပြီးတော့ရှိနေတယ်အဲဥစ္စာကိုသူကာဝေးဆေးတွေမတူးအောင်သူကပြောင်းနိုင်တယ်ဆိုကြတဲ့ဒီလူကညာရှိလို့ဘော intelligent ဖြစ်လို့ဘောအခုပြောနေ artificial eye intelligent AI ထဲတော့မှဒီကောင်တွေကလည်းဦးအောင်ပဲသင်တန်းစမ်းမှမဟုတ်ပဲနဲ့သူကရမ်းတော်တဲ့လူတွေအဲကြောင့်ကျွန်တော်ဆိုလိုတာကဒီအကောင်လေးတွေကိုလူရာအထက်လည်းမကြောက်ပါနဲ့ပြီးတော့တစ်ဖက်ကလည်းပဲဒီအကောင်လေးတွေကိုအထင်သေးတဲ့ပုံစံနဲ့လေစကားနဲ့တော့မပစ်မှန်းနဲ့အာဒီကောင်လေးတွေဘာမှုလဲငါဖျားသားတော့ပဲတော့မလို့နဲ့ဒီကောင်လေးကအယံညံများပြီးတော့ရစ်စက်တဲ့အကောင်လေးတွေပြောလို့လည်းရတယ်အဲကြောင့်ကျွန်တော်ပြောချင်တာကဟိုမိသားစုထဲမှာကိုရတော်တော့ဒီပူးကောင်လေးနဲ့ပတ်သက်လာပြီးယောဂါစခန့်စားပြီးဆိုရင်ဘလို့စိတ်ထားမျိုးထားတဲ့လေဆိုတော့အကုလန်းကုသွားသူလန်းသူသွားပေါ့အေးကောင်လေးတွေကိုဗစ်ကောင်လေးတွေမင်းတို့ကဧည့်သည်နေငါကုခန္ဓာငါမိသားစုထဲမှာတော့ရောက်ပြီလို့ယူဆတယ်မြင်ရမှမြင်ရပဲဦးအဲမင်းတို့လည်းနေတလောက်တော့နေပေါ့ကွာတယောက်နဲ့တယောက်ဒုက္ခတော့မပီးကြီးပေါ့နော်မင်းတို့အချိန်တိုင်းတော့ကောင်းကောင်းမွန်မွန်ဟိုထွက်ခွာတာပေါ့နော်ပြန်လဲခွဲခွာကြဆုပေါ့နော်ပြန်လဲစုံတိကြဆုတော့တွားပြီးတော့မလွတ်လိုက်နဲ့နော်ပြန်လဲထွက်ခွာကြဆုပေါ့နော်ရန်ဖြစ်ပြီးတော့ခွဲခွာတာမျိုးမဟုတ်ပဲနဲ့လူကြီးလူကောင်းဆန်ဆန်ကောင်းကောင်းမွန်မွန်နဲ့ခွဲခွာတဲ့ဥစ္စာလေးလေးစိတ်ထဲမှာမုတ်တင်ရမယ်အဲ့ဒါမိသားစုလည်းပြောရအောင်အထူးတွင်ဒီဟိုခေါင်းဆောင် community leaders တွေနေတော့လကောင်းအိမ်တော်ဦးစည်းတွေနေတဲ့လကောင်းဒီအကောင့်လေးတွေနဲ့ပတ်သက်လို့တော့စကားနဲ့ပင်မှပြန်မှန်းနေ intelligent ဖြစ်တယ်အကုန် recorded အကုန်ကျွန်တော်ပြောတာဆိုအကုန်သိနေတခါစိတ်တော်မှကျွန်တော်တို့ဖတ်နိုင်တယ်အဲကြောင့်ကျွန်တော်တို့အာဒီအကောင့်လေးတွေနဲ့ပတ်သက်ရင်တော့အဲ့လိုစိတ်ထားမျိုးထားတယ်ဒီအန်ဒူကိုအထင်လည်းမကြည့်နဲ့အထင်လည်းမသိနဲ့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒါတကယ်လို့ဒီ virus particle ဆိုတာပန်းစင်းရဲ့အရှင်ရှိမှဖြစ်တာ ਉਹ သူတခွေခါဖြစ်တယ်တို့ဘာလို့ဘယ်ဘာပြောဒါကပန်းစင်းတဲ့ကျွန်တော် creator ပေါ့နော်ကျွန်တော် god ကပန်းစင်းလို့ခွင့်ပြုလို့ဒါအဖြစ်သွားတာဆိုတော့ကျွန်တော်တို့ဘာဖြစ်လို့ god ကပန်းစင်းလဲဆိုတော့ကျွန်တော်နားမလည်နိုင်တိတ်ခင်မှာဒီအရာတွေကိုလောကကြီးကနေကမ္ဘာလောကကြီးဖယ်ရှားပေးပါတို့ဘာလို့လဲဒါနဲ့ကလေးစာနေလို့ထင်တယ်စုမတောင်းမင်းနဲ့ကျွန်တော်တို့ဖရားတဲ့အလူတော်နဲ့အညီဒီအကောင်လေးတွေကိုကျွန်တော်တို့တဟဇာတနေထိုင်ဖို့ပေါ့နော်ခုနဆရာပြောသလိုကိုစိတ်ဝိညာဉ်တဟဇာတဖြစ်ဖို့နေလာတလို့ပဲအာဒီအကောင်လေးတွေနဲ့ပတ်သက်ရင်လည်းတဟဇာတဖြစ်ဖို့
လူတွေငိမ့်ချမ်းစွာအတူရှင်တွင်နေတာရေးပေါ့နော်ဒီလိုမျိုးကျွန်တော်တို့စိတ်ထားဖို့လိုတယ်အဲဒါစိတ်တကြံခိုင်ရင်းနဲ့ပတ်သက်လို့ဆရာနေငယ်ပြောလို့တာဖြစ်တယ်တခါလီမလွဲမရှောင်တာစိတ်မုန်းချက်လာပြီးဒါ anxiety ဆိုရင်စိတ်ဒါများလာပြီးဆိုရင်တော့အလွယ်ဆုံးကတော့ဆရာခုနပြောတဲ့ deep breathing exercise ပေါ့အသက်ကိုပြင်းပြင်းရှူတဲ့ဥစ္စာက anxiety depression ကိုအထိုက်လျောက်အထိုက်လျောက်မဟုတ်အများကြီးကိုတက်တာစေပါတယ်အာတည်ပြင်းချတယ်လို့မျိုးပေါ့တခါလေအဲ့လိုလုံးတဲ့နေပေါ့နော်ကျွန်တော်တို့ရှိတော့ကခူပွားတွေအရန်စိတ်ညစ်လာပြီဆိုတည်ပြင်းချတတ်တယ်တည်ပြင်းချတာကဒီချိန်မှာလူတွေကျွန်တော်ကတော့တည်ပြင်းချခိုင်းရေးစီရင်တယ်လူငယ်ဖြစ်ဟိုတည်ပြင်းချတဲ့ပုံစံမျိုး deep breathing တကယ်တော့ exhalation ပေါ့နော် deep exhalation အတန်ထရော exhale လို့တာအဲ့ဒါမျိုးပါလေကျွန်တော်တို့စိတ်တကြံခိုင်းပြီးတည်လူတယ်အခုသူချုပ်ပြောတာပေါ့နော်စိတ်နဲ့ရုပ်နဲ့ပြီးသွားပြီဆိုတော့ဝိညာဉ်ကျမ်းမာရေးဝိညာဉ်ကျမ်းမာရေးလေကျွန်တော်တို့ဟာပြစ်ပယ်လို့မရဘူးလို့ဆရာယူဆတယ် as a christian psychiatrist ယုံကြည်သူစေကျမ်းမာရေးဝန်ထမ်းတအုပ်အနေနဲ့ကျွန်တော်ပြောခွင့်ပြုမယ်ဆိုလို့ရှိရင်တော့အဲ့ဒီအပိုင်းလေးဆရာနေငယ်ဆွေးနွေးရေးချင်ပါတယ်လူတယောက်ကကျွန်တော်တို့တရိစံတဲ့လူနဲ့ကွာတာအဲ့ချက်ပဲလို့ဆရာတို့ရဲ့ကျွန်တော်သင်ပူပါတယ်တရိစံကတော့ယုံနေစိတ်ရှိတာပေါ့လူတတော်ကြတော့ကျွန်တော်တို့လူတတော်ကြတော့ဘယ်ဘာသာဝင်ပဲဖြစ်ဖြစ်ပေါ့နော်ယုတ်စိတ်ယုတ်နဲ့နာအပြင်ကိုဝိညာဉ်ဆိုတော့ဘုရားခဏငားတဲ့ဝိညာဉ်ဘုရားမှုတ်သွင်းထားတဲ့ဘုရားရဲ့အငွေ့တက်နဲ့မကင်းနိုင်တဲ့အရာပေါ့အဲကြောင့်လူမှန်ရင်ဘုရားရဲ့အငွေ့တက်မကင်းတဲ့အတွက်လူမှန်ရင်တာမှုရှိတယ်ပေါ့နော်အဲ human right တမားတွေနဲ့လည်းကိုင်းရင်မတင်အဲကြောင့်ကျွန်တော်လူမှန်ရင်စိတ်နဲ့အသားရောမရွေးရာထူးမရွေးလူမျိုးပါယောက်ျားမိန်းမမရွေးလူမှန်ရင်ဖရားရဲ့အမြင်မှာအတူတူပဲသူ့အငွေ့သက်ပါတဲ့အတွက်အယံတာမှုရှိတယ်လို့ကျွန်တော်ယူဆတယ်။အဲဒါကြောင့်ကျွန်တော်တစ်ဖက်ကကြည့်လို့ရှိရင်တော့အခုကျွန်တော်တို့ဒီနေ့ဆွေးနွေးတဲ့အကောင်းဆုံးအပါအဝင်မီဒီယာဆိုရှယ်မီဒီယာမှာရော health topic မှာအများဆုံးကျွန်တော်ကြားနေရမှာကရုပ်ပိုင်းဆိုင်ရာနဲ့အကြီးကဖြစ်တယ်စိတ်ပိုင်းတော့တိတ်မပြောတာတိတ်မကြောင်းရုပ်နဲ့စိတ်ပဲဖြစ်တယ်အဲ့ဒါနဲ့ပဲပြီးသွားမယ်ဆိုရင်တော့ကျွန်တော်ခုနပြောတဲ့ဝိညာဉ်ပိုင်းလွတ်သွားနိုင်တယ်။အဲကြောင့်ကျွန်တော်တို့လူသားဖြစ်တဲ့အတွက်ရုပ်စိတ်အပြင်ကိုဝိညာဉ်ကျမ်းမာရင်လည်းဘယ်လိုမဆိုင်သင့်ပြဘူးလား။ဘာဖြစ်လို့ကျွန်တော်အောက်ဆီဂျင် level တက်ဖို့ဒီ COVID infection ကနေပြီးတော့ပြန်ရှင်သန်ဖို့အလောက်နဲ့ပဲဆုံးသတ်ရမှာလဲ။အဲ့ဒါအထက်ဆိုင်ပူအရေးကြီးတာကျွန်တော်တို့ဝိညာဉ်ကျမ်းမာရေးကပူတော်မှအရေးကြီးတယ်ဆိုတော့တတိထားမိလို့ရှိရင်မလူလားတဲ့ anxiety တို့ပါဘူး depression တို့ပေါ့ despair တို့ပေါ့ပေါ့ denial တို့ပေါ့ကြဆင်းသွားနိုင်တယ်အဲကြောင့်ကျွန်တော်တို့အာယုံကြည်သူတာသမီတယောက်အနေနဲ့ဒီ covid infection အပါဝင် it is so တဲ့အရာတွေအပါဝင်ဘာလာလာပေါ့နော်ကျွန်တော်တို့ကြံ့ကြံ့ခံနိုင်ဘူးကအခုဖြစ်မှထားလို့တယ်မဟုတ်ပဲနဲ့မဖြစ်ခင်ကလေးကကျွန်တော်တို့ဖရအချိန်အများကြီးပြင်ဆင်ချိန်ပေးထားတာပဲဒီကြုံတွေ့နိုင်မဲ့ခက်ခဲမှန်သမျှကိုမတုံမလှုပ်နဲ့အရင်ဆိုင်နိုင်ဖို့လေကျွန်တော်တို့ဘုရားတင်တာပေးတာဖြစ်တယ်စံစာမှာရှိတယ်လို့ဆိုတယ်ဖတ်ချက်ကျွန်တော်တို့စံစာတိတ်မဖတ်နိုင်ဘူးရှိတယ်လို့ဆိုတယ်အဲကြောင့်ဒီအထူးပင်ဒီကာလပေါ့နော် 21st century မှာနောက်ဆုံးတော့ကာလလို့ဒီဥစားတယ်ပေါ့ရာသီဥတု climate changes တွေနေရာတကာမှာကြားသိရတဲ့စစ်မြစ်တွေဖြစ်တယ်ငါ့မခေါင်းပန်းတွေဖြစ်တယ်အဲ့ဒါတွေကတော့ကျွန်တော်အခု COVID-19 pandemic ပေါ့နော် major outbreak တွေဖြစ်တယ်ကျွန်တော်တို့Facebook တွေ social media ဖတ်လိုက်ရင်တော့စိတ်ကိုနှောက်ကြည့်သွားတာပဲဆရာတော်တိတ်မဖတ်တော့ဘူးအဲကြောင့်ကျွန်တော်တို့ဒီဥစ္စာတွေကိုဘယ်လိုရှုမြင်သင့်တယ်လဲဘယ်လို attitude နဲ့ရင်ဆိုင်ရမလဲဆိုတော့ခုနပြောတဲ့ spiritual issue ဖြစ်သွားပြီကျွန်တော်တို့ယုံကြည်သူတာသမင်းနေနေတော့ယူဆနိုင်တာတော့ဒါတွေကသခင်ယေရှုက preach လုပ်ပြီးတော့ပြောပြတာကျူတင်ကြုံရမယ်နော်လို့ပြောတာဖြစ်တာပဲအဲ့မှာတစ်ချက်ကျွန်တော်တို့ဒီခုခေတ်ကာလလူတွေတတိမထားမိတဲ့အရာလူတွေဆိုရလဲကျွန်တော်တို့အားလေအာယုံ၅ပါးနဲ့ရှုမှတ်နိုင်တဲ့အရာလောက်ပဲကျွန်တော်တို့မြင်နိုင်တာ哦အထူးဖြင့်အယူပလို့ခေါ်တယ်မြင်နေမမြင်နိုင်တဲ့အရာတွေကြတော့ကျွန်တော်ခေါင်းထဲမှာသိပုံမဖော်နိုင်ဘူးဗျအဲကြောင့်ကျွန်တော်တို့ဒီကြောက်မဲ့ဖွယ်ရအရာတွေပဲအာယုံ၅ပါးနဲ့မြင်တာတဲ့အရာတွေကကျွန်တော်စိတ်ကိုရှမ်းမှုချုပ်ကန်တယ်လို့ဖြစ်နေအမှန်မှာတော့အဲ့ချက်ပင်တော်မှအရေးကြီးတဲ့အရာပါလေဆိုတော့လင်းလေလှည့်ဖြားခြင်း deception အခုတကဘာလုံးမှာခုခေတ်ကာလမှာဖြစ်တဲ့နေရာ deception ကအရန်နေရာတိုင်းမှာ deception နဲ့တားကောင်တွေဖြစ်နေရတယ်။ကျန်းစာထဲမှာအကြည့်လင်းဆိုထားတယ်။နောက်ဆုံးတော့ကတ်ကာလမှာကဘာကုန်ကားနဲ့ဘာတွေဖြစ်မဲ့ထဲမှာ deception ဆိုတဲ့ချက်တစ်ချက်ပါတယ်။အဲ့ချက်ကမဟိုတုံတောင်ကျွန်တော်တို့ passive မလုပ်နိုင်ဘူး။တကယ်တော့ deception ပဲအခု
ဟုတ်တာရှိမဟုတ်တာရှိကြားနေတဲ့ဟိုတည်င်းအမှားတွေဆိုရဲ deception ပဲအရှုကျွန်တော်တို့ covid နဲ့ပတ်သက်တဲ့အယူဆအမှားတွေဆိုလဲ deceive deception လိမ်လည်လှည့်ပြားခြင်းပဲအားလုံးကကျွန်တော်လူမျိုးဘာသာမရွေးလိမ်လည်လှည့်ပြားခြင်းရဲ့တားကောင်တွေဖြစ်နေရတယ်အဲ့ဒါတွေအလှည့်ပြားမခံအောင်ဘယ်လိုလုပ်ရမလဲတာမန်လူရဲ့ဦးနောက်ဖြစ်တဲ့ IQ တို့ EQ တို့ကမနိုင်ပါဘူးSQ called the spiritual intelligence karma da nai ma phit de twe chun lo da twe le sait ma bu ne chun lo ngian teng teng kle yu ro ho hu wa phat dia phat law ne ro a lein a chek kwan ni ma lut ko ma lut nai lo myo si chin yin chun lo bhaya a ma khan da de bhaya wisdom bo no spiritual guidelines ko chun lo a kha me download ya ba de bhaya shin si ma su taung ja ba so ro hu sa pyo de ru ဒီကျွန်တော်တို့တွေဒီဖြစ်မှထားလို့တယ်ဆိုရဲလူတန်းစား reactive person ခေါ်တယ်အဲ့ဒါမဟုတ်ဘဲနဲ့ကြုံစဉ်းစားတဲ့ proactive ခေါ်တယ်ပြဿနာကိုမဖြစ်ခင်ကတည်းကကြုံမြုံမှန်းပြီးတော့ပြင်ဆင်တဲ့အရောက်တိုင်းဖြစ်ဖို့လိုတယ်ဒါပတ်စံလဲတပြားမှကုံတာလည်းမဟုတ်ကိုယ့်ဟာကိုယ်ကိုယ့် attitude လေးဆိုတော့ဒါလူမျိုးမရွေးစင်းချမ်းသာမရွေးလက်ခံနိုင်တဲ့ equal chance ပေါ့နော်အဲ့လိုမျိုးအဖြစ်ကျွန်တော် spiritual issue ပါထည့်စဉ်းစားလိုက်တဲ့အခါကျတော့ဒီ covid 19 pandemic အပါအဝင်တခြားရော disaster တွေစိတ်ပျက်စရာတွေကအထိုက်လောက်ကျွန်တော်ကြော်ဖြတ်နိုင်မယ်လို့ဆရာယုံကြည်တယ်ဟုတ်ကဲ့အရင်ပဲကျေးဇူးတင်တယ်ကျွန်တော်တို့ဒီဘလူအာဟာရရှိအောင် immune system ပြန်ကောင်းဘလူမျိုးစားတော့ရမလဲဆိုတဲ့ဟာတော့လည်းကောင်းပြီးတော့ oxygen level ကျနေတဲ့ဟာကြီးကိုဘလူမျိုးညင့်တရမလဲပြင်ခန္ဓာစိတ်ဝိညာဉ်သုံးပါလုံးအတွက်ပြောကြားပြီးအတွက်အရင်ပဲကျေးဇူးတင်တယ်ဆရာရဲ့ဟိုဖြေချတဲ့အထင်းမှာလည်းကျွန်မမေးမယ်မေးခွန်းနေစတော့မေးမြပါသွားပြီဖြစ်တယ်ပေါ့နော်အခုနောက်ပိုင်းနေနဲ့ဆနာကဆရာပြောတဲ့သွားတဲ့မှာလည်းအများကြီးပါပွားပြီးနောက်ဒီအခုဒီနိုင်ငံကြီးပြဿနာတွေရဲ့ဒီ covid တွေရဲ့နောက်ဆက်တွဲမှာဆိုလို့ရှိရင်တော့ဒီကျွန်မတို့တာမန်ပြည်သူတဦးတော်မှသုံးသပ်မိတဲ့အရာကစိတ်ကျမ်းမာရေးပြဿနာပေါ့နော်ရှိနိုင်တယ်ဆိုတော့ဟာဆရာကဆရာပြောတဲ့အထဲမှာလည်းအများပါပွားပြီးဒီလူအနေနဲ့ပေါ့နော်ဒီယူပအရာအနေနဲ့ခေါင်းစဉ်တက်လို့ရတဲ့ဟာကဒီပြဿနာတွေရဲ့လွန်ဒီပရိပခတွေရဲ့အလွန်မှာဘာစိတ်ကြချင်းဝေဒနာများဖြစ်နိုင်မလဲပြီးတော့အဲ့ဒါကိုဘယ်လိုမျိုးကာကွယ်ရလဲပို့ပြီးတော့ပေါ့နော်ဆရာကပြောတာအပြင်နောက်ထပ်တခြားနည်းလမ်းနဲ့ထပ်ပြီးပြောပြပေးပါဦးရှင်အော်စိတ်ပြတ်တော့အများကြီးလာနိုင်တာပေါ့ဗျာဟိုကကြည့်ပါလားယောဂာနဲ့အာကွေလွန်သွားတဲ့ဥစ္စာတွေခတိုင်းလို့ကျွန်တော်တကြုံခွန်းတော်မှမရောက်လေအခုအလောင်းကိုတင်ချိုင်ကိုပို့ဖို့တော်မှအခက်ကြုံနေရတယ်မိသားစုတွေလည်းတိုက်တိုက်ဝင်းဝင်းမရှိနိုင်တော့ပေါ့နော်အဲ့ဒါကို၌ကိုကကြီးမားတဲ့စိတ်ချမ်းသာရေးပြဿနာစဖြစ်နေပြီပေါ့ပြီးစီးပွားပြတ်သွားမယ် breath အနာလို့ခေါ်တဲ့အာကိုအထားပြုမယ်မိသားစုဝင်အဖေဖြစ်ဖြစ်မယ်မိဖြစ်မအဖြစ်ဖြစ်အကိုဖြစ်ပင်ရုပ်တဲ့ကွေလွန်သွားတဲ့အခါကျတော့ကျန်တဲ့လူကဘယ်လိုလို့ပတ်စံရှာဖွေနိုင်မလဲဘယ်လိုရက်တည်နိုင်မလဲစသဖြင့်ချက်ချင်းလက်ငင်းကိုအဲဆိုရင်တော့ကတွေအပူလုံးတွေကတော့ရှေ့မှာပဲလေအဲဥစ္စာတွေကတော့ကျွန်တော်တို့ကိုဗစ်အလွန်ကာလမှာတော့ဂျိမ်းဒီပြောတော့ဒီစေပင်ဝါရပြောရင်တော့ depression စိတ်ကြယောဂါ anxiety disorder ကိုဆိုရင်တော့ကမျိုးစုံပေါ့နော်ဆိုရင်တော့ချိန်မကင်မိလက်မကင်မိ panic disorder ရောအသက်ရှူမဝဘူးယောဂမဟုတ်တဲ့ကိုခန္ဓာယောဂလက္ခဏာတွေပြုနေဒီရအများကြီးခံစားနိုင်တယ်ဒါတွေရတော့ဒီ covid ကာလအလွန်ချိန်မှာဖြစ်ကြုံတွေ့နိုင်တဲ့စိတ်ကျန်းမာရေးပြဿနာတွေဖြစ်ပါလိမ့်မယ်ဒါတွေကိုဘယ်လိုကုရမလဲဆိုတော့ဒါလည်းဆရာခုနစောပိုင်းကစကားပြင်ခံတယ်လို့ပဲဖြစ်မှကုတယ် reactiveStrategy to sign proactive strategy နဲ့ကိုရကောင်းတယ် prevention is better than cure ဒါရီဖြစ်လာနေတယ်ဆိုကြိုသိချင်းနေလဲဒါတပန်းတာတွေဟိုဒါ common sense နဲ့စဉ်းစားလို့ရပါတယ်ဒီပြင်းတာနဲ့စိတ်ကြမ်းမာရေးစိတ်ကတိကောင်ဖြစ်စရာတွေ log run တရားဆိုရင်မကောင်းတဲ့တရားလေးပါပေါ့နော်ဗုဒ္ဓဘာသာမိတ်ဆွေများတည်းဆိုအဲ့ဂျုံတွေးတဲ့ဥစ္စာကိုတော့ကျွန်တော်တို့မိမိတူးချင်းနဲ့လဲတတ်နိုင်တယ်လောက်ခုခံစဉ်စဉ်ခံခုခံရမှာပဲမိမိတူးချင်းအပြင်ကိုစုပေါင်းအင်နာပေါ့နော်အရာရာကိုဟိုစုပေါင်းညီညာအောင်ကြောင်းဖျပေါ့နော်ကျွန်တော်တို့ cohesively ပေါ့နော် cooperation coordination နဲ့ပူးပေါင်းမယ်ဆိုလို့ရှင်တော့တူးတဲ့စွန့်စားတကူတော့တိုက်ခိုက်တာတဲ့အများကြီးအောင်မြင်နိုင်တယ်အဲကြောင့်ခုချိန်ကမှဘာလို့ရမလဲဆိုတော့ကျွန်တော်ဆက်တဘောတော့ဒီဥစ္စာတွေကိုပုံမိသားစုအပြင်ကိုကပဲစလိုက်ပါဒီချိန်မှာတကူတော့
ရှင်းနာမှု selfish self-centered approach ထဲစာလို့ရှင်ဒီချိန်မှာတော့အများကိုပူပေါင်းဆောင်ရွက်တတ်တဲ့စိတ်ထားမျိုးကတော့တမင်တကာမွေးရမှရလိမ့်မယ်ဖြစ်တာလဲဒီအချိန်ကမှာလူတိုင်းကအသက်ရှင်တန်ဖို့ကကိုယ်အကြောင်းပဲကိုယ်တရားဟုတ်ပဲစဉ်းစားတတ်တဲ့အလိဋ္ဌရှိတယ်အဲ့ဒါတော့ဒုတိယကဘာစစ်တုံပန်းဘဝမှာဖန်းခံတဲ့မဟာမိတ်ဇပန်ဖြစ်စ်တူရဲ့စစ်တုံပန်းအဖြစ်ဖန်းခံပြီးတော့မှဒုက္ခရောက်ပြီးတော့မှအများကြီးတည်ကြည်ပြည့်စည်သေးတဲ့အထက်ကရှင်ပြန်လွတ်မြောက်လိုက်တဲ့စစ်သားတယောက်ရဲ့ဖြစ်စဉ် The River of The Miracle of River Quibo ကိုမိနာအန်အော့ဖို့ရဖြစ်ရဆိုပြီးတော့ဒီ Reader Digest 1960 July လတူ Reader Digest မှာ Size Glenn Hall ကဆောင်းပါးကောင်းတဲ့ပုံကြီးလိုက်တယ်ကျုံရင်လည်းပြန်ဖတ်ကြပါလားအရန်ကောင်းတယ်အဲ့မှာလည်းခုကိုဗစ်ကာလနဲ့ခက်ဆင်ဆင်ပဲလူတွေကဒုက္ခရောက်ပြီဆိုရင်ဘာလို့လဲဆိုတော့တိချက်ဒီဒုက္ခကနေပြီးတော့လွတ်မြောက်စေချောင်းသူတို့အားကိုးတဲ့ဖရာကိုဆုတောင်းကြတယ်အဲဖရာနားမငြောင်းတဲ့အခါကျတော့တလနလသုံးလလေးလကြာလာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဖရာကိုအယုံကြည်ကျင်းမဲ့လာတယ်ဖရာကိုပြန်ဆဲလာတယ်စိတ်ကအဲ့လိုစိတ်ဆိုင်နေပါလေတပြိုင်နက်တည်းဘာဖြစ်သွားလဲဆိုဖယောင်းကိုဆဲတာနဲ့တပြိုင်နက်တည်းဘာဖြစ်သွားလဲဆိုသတိဆန်စိတ်ဖြစ်သွားတယ်အာ survival of the fittest ပေါ့အဲတော်ရင်ဥပဒိတအတိုင်းပဲအာကြီးသူအနိုင်ယူပေါ့အဲအခုအတွက်ပဲမညာမတာအလုံးလုံးတယ်အခုဒီလက္ခဏာတွေလည်းအခုကျွန်တော်တို့ရန်ကုန်မှာတွေ့ရတယ်ဒီဆေးတွေစအကုန်ဝယ်တယ်ကြက်ဝအကုန်ဝယ်တယ်စူပါမားကတ်အကုန်ဝယ်တယ်အောက်ဆီဂျင်ဆိုလည်းအကုန်သိမ်းပိုင်လိုက်တယ်အခုတကယ်လူတွေလူတွေမရှိဘူးအဲ့လိုမျိုးကဗာလေဆိုခုမှဖြစ်တာမဟုတ်ဒီလူရဲ့စိတ်ပေါ့နော်ဒီဖျားနေကင်းကွာလိုက်တာနဲ့တပြိုင်နက်တည်းအဲတရိဆန်စိတ်တော်ရင်ဥပဒိတခေါ်တဲ့အားကြီးတဲ့လူအနိုင်ယူဆိုတဲ့စိတ်ကအခုလက်ရှိကိုကြုံနေနောင်လဲလာအောင်မယ်အဲ့တော့ဒီဥစ္စာတွေကို mental health နဲ့ aspect နဲ့ဆက်ဆက်မယ်ဆိုလို့ရှိရင်တော့ဒါတွေကိုကြော်နိုင်ဖို့ကကျွန်တော်တို့တမိုင်းကိုဒါတက observation data ပေါ့တမိုင်းကိုပြန်ကြည့်တဲ့ခုနကပါတဲ့ဒီဆောင်းပါးလေးကအခွန်အားဖြစ်စေကျွန်တော်တော့သဘောကျလုံးလို့အခုထိအသေးစိတ်မဟုတ်ရင်တော့မှမှတ်မိသေးတယ်အဲ့မှာကျွန်တော်တို့ဒီဥစ္စာတွေကိုစဖော်ပေးမယ်လူတော့လူတွေကွာအဲ့ဒါကဘယ်သူလဲဆိုတော့အချားစင်အရာရှိတွေမဟုတ်ဘူးချားစင်ရဲဘော်နှစ်ယောက်ကအဲ့ရဲဘော်နှစ်ယောက်က same condition ပေးထားချက်အတူတူဒုက္ခအတူတူရောက်တဲ့ဂျားထဲမှာသူတို့ကမတည်တဲ့အပြင်ကိုကြမ်းတဲ့လူမမာတွေစိတ်တကြတယ်လို့မှာခွန်အားပေးနိုင်သေးတယ်ဒီလူနှစ်ယောက်ကြောင့်ကျွန်တော်တို့အဲ့လူအများကြီးဘဝကိုကယ်တင်နိုင်တယ်တဲ့အကြီးကအချက်ကဘာလဲဆိုအဲ့လူနေရောက်ရဲ့ထူးခြားချက်ကဘာလို့သူဒီလိုခက်ခဲတဲ့အချိန်မှာသူတကာ self centeredness နဲ့တွားနေတဲ့အချိန်မှာဒီဥစ္စာတွေဒီနေရောက်ကသူတို့နဲ့ဆန့်ကျင်ပြီးတော့အများအကျိုးကိုစောင့်နိုင်ပြီးတော့သူလဲ win win policy ပေါ့သူလဲအသက်ရှင်ကိုလည်းအသက်ရှင်ဆိုတဲ့ဥစ္စာတွေဘာဖြစ်လို့စောင့်ကျင်နိုင်ရလဲဆိုတော့သူတို့မှာအများနဲ့မတူတဲ့ attitude ရှိတယ်အဲ့ attitude ကဘာလဲဆိုတော့ကျွန်တော်တို့ခုခေတ်စကားနဲ့ပြန် love love ပေါ့နော်မေတ္တာတရားပဲတဲ့အဲ့မှာသူကဘာပြောလဲဆိုတော့ကျွန်တော်အဲ့လောက်ကျွန်တော်တို့နှစ်ယောက်ကချင်းများတို့ကျွန်တော်လူပဲတာမန်လူပဲဒုက္ခခံစားတာပဲဒါပေမဲ့ဒီအခက်အခဲကိုဘာဖြစ်လို့ကြော်ဖြတ်နိုင်ရတာလဲဆိုတော့သူတို့ခံရတာကဗျာတပုတ်ကြောင့်ပါပဲတဲ့နာမည်မသိစာစုတယောက်ရဲ့ကဗျာဆရာတယောက်ရဲ့ကဗျာတပုတ်ရွတ်ပြလိုက်တယ်အာဘာလဲဆိုတော့I find God eluded me. I find myself, I cannot find. But when I found my brother, I found all three. အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကဗျာတစ်ခုအတူတူရေးလိုက်တယ်ဆိုလိုတာကကျွန်တော်ဒုက္ခရောက်တဲ့အချိန်မှာကျွန်တော်ဖယားကိုရှာလိုက်တယ်ဖယားနားမငြောင်းတဲ့အခါကျတော့စိတ်ပြတ်ပြီးတော့ဟိုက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 ိုလွတ်ယုံနေကို survive ဖြစ်ဖို့ပဲလွတ်ယုံနေဒါလည်းကျွန်တော်စိတ်တည်ငြိမ်မှုမရနိုင်ပါဘူးနောက်ဆုံးကျွန်တော်ဘာ၃ခုစလုံးကိုဘာတွေ့လိုက်လဲဆိုတော့ကျွန်တော်ရဲ့ brother အနီးနားမှာရှိနေကျွန်တော်တို့ဒုက္ခနဲ့ရေဒါနာပုံကူတွေကိုထက်နှိမ်ကြတဲ့လူတွေဒုက္ခရောက်တဲ့လူကိုကျွန်တော်ကူကျူးမကြည့်ပဲသူတို့အကျိုးစောင့်ရလိုက်တယ်နဲ့တပြိုင်နက်တည်းဖျားလည်းပြန်တွေ့တယ်ကျွန်တော်ကကျွန်တော်ကျွန်တော်စိတ်ချမ်းသာမှုလည်းပြန်ရှာတွေ့တဲ့အပြင်ညီကူတိတ်မိတ်ဆွေတယောက်လည်းတူးတယ်ဆိုတဲ့အဆုံးမင်းအေးစိတ်ဓာတ်နဲ့ကျွန်တော်တို့လုံနိုင်တာလို့ဆိုလိုက်တာက1944ခုနှစ်လောက်တုန်းကဖြစ်ဆိုပြီးမဲ့ခဏအချိန်ထိအကျုံးဝင်မှန်ကန်တယ်အဲကြောင့်ကျွန်တော်တို့ခု mental health problem တွေအများကြီးလာတော့မယ်ဒါတွေကိုလာသမျှကို psychiatrist တွေ psychologist တွေနဲ့ထိုင်ခုနေရင်လုံးတော့အဆင်မပြေနိုင်ဘူးအဲကြောင့်ကျွန်တော်တို့ခုဟာကို self care ပေါ့ဗျာခုနိုင်ဖို့ကပတ်စံလဲတပြားမှမကုန်နိုင်တဲ့အနောဖွဲ့ရဲ့မေတ္တာရဲ့တကူပဲဆိုတာကိုကျွန်တော်
ထပ်မံတက်တည်ထိုးလိုက်ခြင်းဖြစ်ပြီလေလို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အရင်ပဲကျေးဇူးတင်တယ်နောက်နောက်ဆုံးပိုင်းမျိုးအနေနဲ့ပေါ့နော်အခုဆိုလို့ရှိရင်ကျမတို့အမေရိကန်မှာဆိုလို့ရှိရင်ဒီ COVID 19ကိုကာကွယ်တဲ့ဗက်ဆင်းတွေထိုးနေရတယ်တချို့တော့သူတွေကထိုးကြတယ်တချို့တော့မထိုးကြဘူးပေါ့နော်အဲ့ပေါ်မှာဆရာဝန်တူဦးအနေနဲ့သုံးသပ်မှုကိုပြောပြပေးပါဦးရှင်အဲ့ဒါကတော့ခုနပြောသလိုဒီပိုးကောင်လေးတွေက very intelligent particle လေ organism တော့မခေါ် particle ပဲပြောလို့ချက်ဆိုဒီအကောင်တွေကအခုလေ delta variant ဆိုတာအခု delta variant နဲ့ရက်မှာမဟုတ်ဘူး non lambda တို့ပါအောင်လာအောင်မလားမသိသူပြောင်းနိုင်တယ် genetic sequencing ကတော့သူနိုင်တယ်တော့သူပြောင်းနိုင်တယ်ကျွန်တော်စစ်တပ်စကားနဲ့ပြောတော့ပျောက်ကြားစနစ်ပေါ့နော်ရန်သူ target ကရှာလို့မတွေ့ပျောက်ပျောက်သွားတယ်အဲ့ဒါစစ်အရင်ရန်ကောင်းတဲ့အကောင်လေးတွေဖြစ်တဲ့အတွက်ကျွန်တော်တဘောကတော့ဆယ်မဟုတ်ပဲနဲ့ကျွန်တော်တူတဲ့တဘောကတော့ကျွန်တော်တို့ကာကွယ်ဆေးကိုတိတ်မယုံဘူးပဲပြောရမယ်စိတ်ဆွနဲ့စူးကြပါတော့ကျွန်တော်ကိုယ်တိုင်တစ်ခုတည်းမထူဘူးခရားပဲအာကိုတယ်ကာကွယ်ဆေးမထူဘူးမိသားစုကျွန်တော်မထူခိုင်းကာကွယ်ဆေးထူးကြည့်ရင် 100% ကာကွယ်နိုင်တော့ဟုတ်တာပေါ့အခုကမကာကွယ်နိုင်ဘူးလေအဲ့တော့ကျွန်တော်ကာကွယ်ဆေးတော့ကျွန်တော်တိတ်ထူပြီးနော်လေအခုတဘောပါလွတ်လပ်စွာရွေးချယ်နိုင်တဲ့ right ပေါ့ဗျာအတွေ့တော့ဆန္ဒရှင်တော့ထူပါအဲကာကွယ်ဆေးထက်ဆိုင်တော့ကျွန်တော်ယုံကြည်သူနေနဲ့ဖခင်ရဲ့ကာကွယ်ဆေးပေါ့ဖခင်ကိုပဲအားကိုးမယ်ဆိုရင်မထူကြနဲ့ပေါ့ဒါပဲပေါ့ okay ပါအရင်ပဲရှင်းလင်းသွားတယ်ပေါ့နော်ဒုလောဒုလောထိုးတဲ့သူကလည်းထိုးဖို့လိုတယ်မထိုးရသေးတဲ့လူကလည်းအဲ့လိုမျိုးကြားထဲမှာဒါကအကောင်းဆုံးနဲ့ဖြည့်ရှင်းချက်တစ်ခုဖြစ်လိမ့်မယ်လို့မျှော်လင့်တယ်နောက်ထပ်အနေနဲ့ဆရာအနေနဲ့နောက်ထပ်ဖြည့်စွတ်ပြောကြားချင်တာများရှိဦးမလားရှင်ပြောတော်များဆုံးသွားပြီဆိုတော့ခုလောစဲတော့အာကိုဗစ်ကာလကျွန်တော်တတိယ slide မှာဗမာပြည်ဆိုရင်ပေါ့နော်ခံစားရင်ဆိုင်နေရတဲ့အချိန်ကာလဖြစ်တယ်ဆရာတော်တိုက်တွန်းချင်တာတော့အာတတိရှိပါပြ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 နဲ့မနေပါနဲ့ပြနေလို့ရှိရင်တွေ့ဝင်နေလို့ရှိရင်ကျွန်တော်ရဲ့ decision တွေကဘလားဖြစ်တယ်မှားနိုင်တယ်အမှားများတယ်ကန်ဆူးမှတွားရမိုးလိုက်လို့ရပေါ့နော်အဲကြောင့်ကျွန်တော်တို့လုပ်တင်တာတော့ခုချိန်မှာမပြောကောင်းမဆိုကောင်းဒီလိုခက်ခဲမျိုးကုမိသားစုတွေမှာကိုချစ်ခင်မြတ်လို့ရတဲ့လူတွေမှာကြုံတွေ့ပြီးဆိုရင်တော့ကောင်းတာကတိချက်ကိုအကိုနိုင်တလောက်ရင်ဆိုင်ပါဖះဦးတိုင်တယ်ပါတရင်ပူပါဖះပါပြောလဲနားတော့မှာကိုယ်ကြီးပဲကိုလူကျွန်တော်ဘရိုးဆိုတော့ဖះကိုပြောလို့တော့ကလေးဆန်တာပေါ့နော်ခင်ဗျာဖះပါပြောလဲဆိုတော့လဲနားတော့မှာနိချက်ကတော့လက်တွေ့ကြကြပေါ့ကုထက်ကုငီပေးနိုင်တဲ့လူတွေကိုကျွန်တော်တို့ကျမ်းမာရေးဝန်ထမ်းတွေအပါဝင်အကုငီတောင်းမှုဝန်မလေးနေဒီချိန်မှာအားလဲမနာရဘူးဖုန်းစစ်ပါတယောက်နဲ့တယောက်အင်ပါဆန်တော့stay home policy ဆိုတော့တွားဖို့လာဖို့ risk လည်းများတယ်အစိုးရလည်းကျောင်းမရအကစားဝင်ရင်ထားတာလည်းထုတ်ပြန်ထားတယ်ဆိုတော့ဟိုအမိန်နာခံတာပေါ့ဒါပေမဲ့လီလိုင်းရကြီးကျွန်တော်လွတ်လပ်လပ်ပြောဆိုဆွေးနွေးမေးမြန်းလို့ရတာပဲအဲ့ဒါဟုတ်တက်ကြောတဲ့လူ knowledge ရှိတဲ့လူတွေ့ကြုံရှိတဲ့လူကဆင်ဝင်ရလို့မဆိုလို့ဘူးတယောက်နဲ့တယောက်အားပေးပါဝေမျှပါပေါ့နော်လိုအပ်တဲ့လူကလည်းလုံးဝဟိုအာမနာနဲ့ဒီချိန်မှာမှအခုကြီးမတောင်းရင်ပဲချိန်တောင်းမှလေအခုကြီးတောင်းမှုဝင်မလေးနဲ့မာမနာတွေမတိနာမည်တွေ ignorance တွေခွာချမယ်အချိန်ဖြစ်တယ်။ကိုယ့် pride တွေပဲခွာချဖို့အချိန်ဖြစ်တယ်။အနိုင်ချဆုံးနဲ့ဒီအချိန်မှာတော့ဘသူမှဝါကြောပြီးတော့မနေတတ်ဘူး။ဒီအကောင်လေးတွေလေခုနပြောသလိုသေးတဲ့နဲ့စကားနဲ့တော့မပြစ်မှားတယ်။အဲ့လိုငြင်းငြင်းလေးနေတော့ကောင်းတယ်။စကားတော့မှကြဲကြဲမပြောနဲ့ခွတ်ထူးခွန်းလည်းမရေမောနဲ့ဝမ်းနဲ့လေကျေတော်ဆိုမငူကြွေးနဲ့ယောဂကိုအစတန်းနဲ့တန်းအစတိုးပြီးတော့တန်းနဲ့ချီယောဂဖြန့်ပြိုးတယ်လို့ဖြစ်နေတယ်ဆိုတာလေး public ကိုထပ်မံသိပေးလို့ရတယ်ဒီပူကောင်လေးတွေပေါ့ပေါ့လေးတွေဆိုတော့တခုလို့ရှိရင်အိမ်မှာလေဝင်လေထွက်ကောင်းအောင်တော့လုပ်ဘူးလို့ရတယ်အဲ့တစ်ချက်မှလို့ရှိရင် aircon မတုံးပါနဲ့တန်းနိုင်တော့ပရင်ပေါက်ဖွင့်ပါလေဝင်လေထွက် ventilation ကောင်းနေဒီအကောင်လေးတွေကအားတချက်ကပေါ့တဲ့အတွက်လေးကတိုက်ပြီးတော့ပြောပါတော့ဒုက္ခခုကြုံတဲ့လူတွေကအကောင်ကြီးထက်တလဲလဲကိုခံနိုင်ဝင်တဲ့လူတွေရောက်ခံမခံနိုင်တာအဲကြောင့်ကျွန်တော်တို့ဒီ viral particle juice ကအများကြီးမဝင်နိုင်ဘူးအတွက်လေဝင်လေထွက်ကောင်းပါစေပန်ကားတော့လွတ်တလူသုံးပါစေလေဝင်လေထွက်ကောင်းအောင်စုပြီးမေကူလေစိမ့်တွေမခံနိုင်ပြန်လို့ဆိုရင်လည်းတစ်ခါလေးပိတ်ပေါ့ဒါတော့ငြင်းရှိတယ်လို့ပေါ့နော်အနည်းထည့်ပြန်ဝက်တာတော့ပါလို့လာပေါ့ဒီတော့ဒီအကောင်တွေကအပူဒဏ်ကိုကြောက်တဲ့အကောင်လေးတွေဖြစ်တဲ့ရည်နွေးနဲ့ရည်ချိုးပါရည်ခက်နွေးလေးပေါ့နော်ရည်ချိုးပါရည်နွေးကိုမကြမ်းကြမ်းတောက်ပေးပါ
မပြောကောင်းမဆိုကောင်းအောက်ဆင်လေဗယ်ထူးကြတယ်အောက်ဆင်မက်ဒီကယ်စင်တာလည်းတောလို့မရဘူးအောက်ဆင်လည်းဝယ်လို့မရဆိုပန်နစ်မဖြစ်ပါနဲ့မှောက်ခုံအေးပါဒီပိတ်ဆုနေတဲ့အောက်ဆင်လေဗယ်ကျစေတဲ့အကြောင်းအဆုတ်လေပြင်းတွေချွဲတလိုက်တွေပိတ်ဆုနေတဲ့အတွက်ဒီပိတ်ဆုတဲ့အရာတွေကိုရှင်းထုတ်ဖို့အရေးပြောင်ပြက်ဖို့ကတော့ဒါတော့scientifically proved တော့မဟုတ်ပြီလက်တွေ့ရတော့ empirically ရတော့ကောင်းတယ်ပယုတ်စီပေါ့အနေဖြင့်အဖြူဖြစ်ဖြစ်ကြွေကြွေခွက်ဖြစ်ဖြစ်အဲ့ထဲမှာတုတ်လိမ့်မှာရင်နွေးပူပူလောင်းထဲမှာအဲ့ထွက်လာတဲ့ပယုတ်ဥစ္စာကိုဖျက်တမ်းတဲ့ပယုတ်ငွေ့ပါတဲ့ရင်နွေးပူပူကို deep breathing တာမန်ရှူတော်မဟုတ်ဆောလုံးကပြောတဲ့တက်ကိုပြပြဝါဝါရှူတဲ့ဥစ္စာနဲ့ခုအဆုတ်အထဲတွေကိုရောက်တော့ခဏလေးအောင့်ထားလိုက်အောင့်နိုင်တယ်လို့အဲ့လိုလေးလို့ရင်အိတ်စုမှန်တဲ့မြောက်ကိုတချို့ပြောတယ်တန်ကြီးအောင်သွေးစပါတဲ့ချွဲတွေကဟတ်ထုတ်ရအများကြီးဟတ်ထုတ်လိုက်ပင်အောက်ဆင်လေဗယ်ထောင်းတက်သွားပါလိမ့်မယ်။နောက်တစ်ခုကဆောင်းမဲ့မောက်မဲ့နိုင်တော့မှဆောင်းရတာကောင်းတယ်။ခန္ဓာကိုယ်ဖွဲ့စည်းပုံအသက်ရှူရတာပို့ space ပို့ကျဲတဲ့တဲ့မှောက်ဝိတ်ပါ။တနားကြီးတနားကြီးခွဲနိုင်တော့ပေါ့။ပင်ဆောင်းအိတ်ပါတလဲစီပေါ့။အဲ့ဆောင်းမောက်အိတ်တဲ့အချိန်မှာကြောကုန်းကိုယင်းဤပူပူကပ်ပေးပါ။အဲ့လိုလေးလို့ရှင်အောက်ဆင်လေဗယ်တက်တယ်လို့ဆိုပါတယ်။ကျွန်တော်တို့ဆရာသိအဲ့အဲ့လောက်ပါပဲပရိသတ်ကိုအဲ့လိုလေးစကားလေးဆောင်ပါချင်တာလေ။ဟုတ်ကဲ့ပါကျေးဇူးအများကြီးတင်တယ်ဆရာအနေနဲ့ပေါ့နော်သူရဲ့တည်ထားတဲ့ပညာတွေအားလုံးကိုမရှိုးဘဲနဲ့ကျွန်တော်တို့မြန်မာပြည်သူပြည်သားများအတွက်ဒီအစီအစဉ်ကိုကြည့်ရှုတဲ့သူတဦးချင်းစီအတွက်လိုအပ်တဲ့အရာများကိုလက်တွေ့ကြတဲ့အရာတွေရောခန္ဓာစိတ်ဝိညာဉ်ကျမ်းမာပုံအတွက်ပြောပြပေးတဲ့အတွက်ဆရာအထူးပဲကျေးဇူးတင်ပါတယ်ကျမ personally အနေနဲ့ဆိုလို့ရှင်ပေါ့နော်ကျွန်တော်တို့မိသားစုအတွက်မိသားစုဆရာဝန်လည်းဖြစ်တယ်နေပေါင်းမြောက်များစွာကျွန်တော်တို့မိသားစုကိုလည်းအရန်ဂစ်ဘေဂီယူဆိုင်တဲ့ဆရာဖြစ်တယ်ဆိုတဲ့အရာကိုပြောချင်ရင်လည်းကျမတို့ဒီနေ့အစီအစဉ်ကမြန်မာပြည်မှာရှိတဲ့မြန်မာပြည်သူပြည်သားများတို့ကောင်ပြည်ပရောက်နေတဲ့မြန်မာနိုင်ငံသားများအားလုံးအတွက်အင်မတန်မှအထူးပဲအကျိုးရှိစေမယ့်အရာဖြစ်တဲ့အတွက်အားလုံးဒီအစီအစဉ်ကို like and follow share subscribe အပြင်အားပေးဖို့အတွက်ထပ်မံပြီးတော့ပြောကြားချင်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျမတို့ဟောနေကြပါရှင်